ဒီမှာကျွန်တော်စွတ်တောင်းခြင်းနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်ဝင်ဟသွားမှာဖြစ်တယ်။ဆိုတော့ဒီနေရာမှာစွတ်တောင်းသူရဲ့ကောင်းမင်းတယောက်ရှိလဲ။လက်တောင်းကြည့်ရအောင်လက်တောင်းကြည့်ရအောင်စွတ်တောင်းသူရဲ့ကောင်းမင်းတယောက်ရှိလဲ။ဟာလေလုယာစွတ်တောင်းနေတဲ့ငီကူမောင်သမားတွေဒီနေ့မှာစွတ်တောင်းနေတဲ့လူရဲ့အတ္တတဲမှာဘာတွေဖြစ်နေတာလဲဆိုတဲ့အရာကိုလည်းကျွန်တော်ဒီနေရာမှာပြောပြသွားမှာဖြစ်ပါတယ်။စွတ်တောင်းခြင်းဆိုတာယုံကြည်သူတယောက်ရဲ့အတ္တတဲမှာလေးရှုသလိုစွတ်တောင်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်။လူတယောက်ကဘာလို့စွတ်မတောင်းတာလဲဆိုရင်စွတ်တောင်းခြင်းကိုအရေးကြီးတယ်လို့တန်ဖိုးမထားလို့ဖြစ်တယ်။ကျွန်တော်တို့လူတယောက်ကအသက်မရှူတော့တဲ့အခါမှာတည်တော့မယ်ဆိုတာတည်တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့အသက်ကိုတန်ဖိုးထားတယ်။ဆိုတော့ဒါကြောင့်သူဟာအသက်ရှူတယ်မှန်မှန်ရှူတယ်လက်မအောင်ချီထောက်မအောင်လမ်းလျှောက်နေတယ်ပစ္စည်းကင်နေရင်းနဲ့သူပါလို့အသက်ရှူနေတယ်ငါးမိနစ်လောက်အသက်မရှူဘဲနဲ့နေပါလားလို့ပြောအသက်မရှူဘဲမနေနိုင်ဘူးဟာလေလုယာဘာကြောင့်လဲဆိုတော့သူ့ရဲ့အသက်ကသူ့တံဖိုးထားတာဖြစ်တဲ့အတွက်အသက်မရှင်တည်သွားနိုင်တယ်ယုံကြည်သူရဲ့တတတာထဲမှာစွတ်မတောင်းရင်ကျွန်တော်တို့ရဲ့ဝိငင်ကြီးရမှာတည်သွားနိုင်တယ်ဒါကြောင့်နေ့ရက်စဉ်တိုင်းမှာယုံကြည်သူတယောက်တည်းကဘာလိုအပ်တယ်လဲဆိုရင်စွတ်တောင်းခြင်းအသက်တာရှိဖို့ရတော့အရန်ကိုလိုအပ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။စွတ်တောင်းခြင်းဆိုတာကမယုံကြည်သူတောင်းမှကျွန်တော်တို့သိတယ်ဒီနိုင်ငံမှာမယုံကြည်သူတွေကအချိန်တိုင်သူတို့ဖြာလေးခင်းပြီးတော့ဟာလေလုယာ။ဖြာလေးခင်းပြီးတော့ဒူးထောက်တယ်။ဟာလေလုယာ။စွတ်တောင်းနေတယ်တရက်ကို၅ကြိမ်စွတ်တောင်းတာ။တရက်ကို၅ကြိမ်စွတ်တောင်းတာအသက်ရှင်ထားတော့ပြောက်သိတဲ့သူမဟုတ်ဘူးကျွန်တော်တို့လိုအသက်ရှင်ထားတော့ပြောက်ကိုးကွယ်တဲ့သူမဟုတ်ဘူးဒါပေမဲ့စွတ်တောင်းတဲ့အချိန်ကိုတီချာလုပ်တယ်သူတို့ကဟာလေလုယာထားတော့ပြောက်ကိုးကွယ်တဲ့သင်နဲ့ကျွန်တော်ကစွတ်တောင်းတဲ့အချိန်ကိုသာတီချာလုပ်မယ်ဆိုရင်သင်နဲ့ကျွန်တော်မောင်းမင်းနိုင်စရာအကြောင်းမရှိဘူးအောင်ကိုအောင်မင်းမယ်ဟာလေလုယာဟာလေလုယာကဘာဦးဂျန်ခန်ဂျီ20နဲ့ခုနှစ်ကိုတို့တို့ကတော့ရအောင်ဟာလေလုယာကဘာဝကျမ်းခန်းကြီး28ဟောရှာရာမကစန္ဒရာဘိုရှေကဘာဝကျမ်းခန်းကြီး28အခိုင်ငယ်1ကိုတူကဖတ်ကြမယ်ကဘာဝကျမ်းခန်းကြီး28အခိုင်ငယ်1ဟောရှာရာမကစေအလုံးတူကဖတ်ရအောင် 1 2 3 2 now izadi u yue မျက်စိမှုံတပြည့်မမီနိုင်တော့ကသားကြီးဤတော်ကိုငါသားဟုခေါ်လေအကျွန်တော်ရှိပါဟုထိုးလေအဘကလည်းယခုငါဦးလာပြီအဘေတော်ကတည်ရမီကိုငါမသိမသိမီငါဝိငင်ဒီတင့်ကိုကောင်းကြီးပေးမြကြောင်းတင်းလန်းနဲ့တွေးဟုတော့လင်းနဲ့မြားတောင်ကိုဆောင်းရိုးလျက်တောသို့တွား၍ငါစားစရာဘူးအမဲအကောင်ကိုရအောင်ရှာပေးလေငါမိန်ရှက်တတ်သောအမဲဟင်းလျာကိုရှက်၍ငါထံသို့ယူခဲ့ပါလောဟုပြောဆို၏တရက်မှာရပါရပါယေရှုတင်တယ်တရက်မှာဣဇကဦးနေတဲ့အခါမှာမျက်စိကမမီနိုင်တော့ဘယ်တော့တည်မလဲဆိုတာမသိတဲ့အခါမှာအဲ့ဒီကာလမှာဣသရီလလူမျိုးတွေမှာအကြီးဆုံးသားဦးကိုကောင်းချီးမင်္ဂလာပေးတဲ့ကာလဖြစ်တယ်။ဒါကြောင့်အချားသူကိုအသိမပြီးဘဲနဲ့ဣဇကဘာလုပ်နေတယ်လဲဆိုရင်သူ့ရဲ့တက်တာထဲမှာအရန်ချိရတဲ့ဣသောကိုတယောက်တည်းခေါ်ပြီးအခန်းထဲမှာပြောတယ်။ဣသောငါဘယ်တော့တည်မလဲဆိုတာမသိတဲ့အတွက်ငါကြိုက်တဲ့အမေဟင်းလျာကိုသွားရှာဖို့ရတဲ့သင်မြားနဲ့လေးကိုယူပြီးတော့တောမှာသွားတောမှာသွားဒါနဲ့ဣဇာကဘာလို့ဣဇာပြောတဲ့စကားကိုဣတော်ကဘာလုပ်နေတဲ့ဆိုရင်လေးနဲ့မြားကိုကင်ပြီးတော့တောမှာသွားတယ်သူပြန်လာတဲ့အချိန်မှာအချောင်ကိုသမားသူ့ငယ်ယာကုပ်ယာကုပ်ဆိုတဲ့အတိတ်ဘယ်ကလူလင်ယာကုပ်ကဘာလုပ်နေတဲ့ဆိုရင်ကောင်းချီးမင်္ဂလာကိုအကုန်ယူလိုက်ပြီကောင်းချီးမင်္ဂလာကိုယူလိုက်ပြီ။ဤတော်ရောက်လာတဲ့အခါမှာအဖေရှိမှအဖေပြောတဲ့အမေဟင်းလျာကိုယူလာတယ်။အဖေပြောနေတဲ့စကားအတိုင်းသူသွားပြီးတော့အလုတ်လုတ်ပြီးမဲ့သူ့ဘဝမှာအရာခတ်တင်ကဆုံးရှုံးတယ်လို့သူထင်ခဲ့တယ်။ဒီဘဝဒီနေ့မှာဒီမှာရောက်ရှိလာတဲ့ငီကိုမောင်သမားတွေသင်ရဲ့ဘဝမှာလေကောင်းဆောင်ပြောနေတဲ့အရာဖျားရတန်ကိုတင်ကြလျက်နဲ့တခုပြီးတခုသင်ရဲ့ဘဝမှာဆုံးရှုံးကုန်ပြီလို့တင်ထင်သွားနေသလားထင်သွားနေတယ်လားအခိုင်ငယ်ဘလော့ကိုသွားမလဲဆိုရင်အခိုင်ငယ်34
အခန်းငယ်30နဲ့ကျွန်တော်ဖတ်ချင်တဲ့အရာလေးရှိတယ်။အိုးအဘအကျွန်ုပ်ကိုလေကောင်းချီးပီလို့ပြီးပါလို့ဟုတ်ဆိုလိတော့အရာခတ်သိင်းကဆုံးရှုံးသွားတယ်။တွတ်တွေကောင်းချီးဆိုတာမရှိတော့။တွတ်တွတ်မျောလင့်စရာမရှိတော့ပြီမဲ့။ဤတော့မှာသူ့ရဲ့မျောလင့်ချက်ကမကုံဆုံးတော့ဘူး။အဘငါ့ကိုကောင်းချီးပီးပါငါကိုလည်းကောင်းချီးပေးပါ hallelujah အဖေရဲ့ရှိမှဘာလို့နေလဲငိုကြွေးနေတယ်အဲ့ဒီကောင်းချီးကိုတောင်းနေတယ်သူ့အဖေပြောနေတယ်ငါသားတင်းရွယ်ကောင်းချီးမရှိတော့တင်းရဲ့ငင်ယာကုတ်ကလိန်မှာပါနာဆိုတဲ့ရှစ်သမျှကောင်းချီးကိုလာယူသွားပြီဤတော်ကလက်မလျှော်ဤတော်ကလက်မလျှော်ဆက်လက်ပြီးတော့ဆုတောင်းနေတယ် hallelujah ဆက်လက်ပြီးတော့ဆုတောင်းနေဆက်လက်ပြီးတော့ဘာလို့လဲအဘဘငါကိုလည်းကောင်းချီးပေးပါhallelujah hallelujah အခိုင်းငယ်ဘလောက်ကိုရောက်သွားတယ်လဲဆိုရင်အခိုင်းငယ်30နဲ့9မှာဣဇက်ကလည်းကြည့်ရှုပါသင်နေရသည်မိကြီးစေအိုနဲ့၎င်းအထက်မိုးကောင်းကင်နဲ့နှင်းနဲ့၎င်းပြည့်စုံလိမ့်မည် hallelujah အောက်မှာရေးထားတယ်ဓာတ်တလက်ကိုကိုင်ပြီးတော့အသက်မွေးဝမ်းကြောင်းကိုရှာရဤတော်ရဲ့တတထဲမှာအရာခတ်သိင်းကဆုံးရှုံးတယ်လို့ထင်ခဲ့တယ်။ဤတော်ရဲ့တတထဲမှာအရာခတ်သိင်းကလွန်သွားပြီးငါနောက်ချသွားပြီလို့ထင်ခဲ့ပေမဲ့ကြိုးစားပြီးတော့ဘာလုပ်နေလဲအဘဘာငါ့ကိုလည်းကောင်းချီးပေးပါအဘဘာငါ့ကိုလည်းကောင်းချီးပေးပါ hallelujah ဒီနေ့မှာကျွန်တော်တို့ရဲ့ဆွတ်တောင်းချက်ကိုမလျှော့တော့ဘူးရန်အတွက်လိုတယ်ဆက်လက်ပြီးတော့ဆွတ်တောင်းဖို့ရန်အတွက်လိုတယ်သင်ဘာအတွက်ဆွတ်တောင်းနေတယ်ကျွန်တော်တို့ရဲ့ဆွတ်တောင်းချက်ကိုရှော့တော့လို့မရဘူးhallelujah သင်ရဲ့ဘဝမှာကြံတဲ့ຢာတွေယောသွားချင်ယောသွားပလိစေသင်ရဲ့ဆူတောင်းချက်ယောလို့မရဘူး hallelujah hallelujah ဤတော့ကဘာလို့နေတယ်ဆူတောင်းနေတဲ့အခါမှာဆူတောင်းနေတဲ့အခါမှာဣဇက်ကပြောတယ်ဒါဆိုရင်သင်ကကောင်းချီးပေးစရာတခုရှိတယ်အဲ့ဒီတခုကမိကြီးစီဦးကောင်ကပေးမယ်ကောင်းချီး hallelujah မိကြီးစီဦးကောင်ကကောင်းချီးပေးမယ်ကောင်းကင်ကနေကြလာမယ်နှင်းပွင့်ကိုလည်းငါကောင်းချီးပေးမယ်ဤတော်မှာရတဲ့ကောင်းကြီးကအဲ့ဒီတခုလေးပဲအဲ့ဒီတခုလေးပဲအဲ့ဒီတခုလေးပဲဓမ္မကဘာအိုကျန်ခါကြီး33ရောက်တဲ့အခါမှာကဘာကျန်ခါကြီး33ရောက်တဲ့အခါမှာဤတော်ကအလွန်တိုးပွားတယ်ဤတော်ကရတော့ကောင်းကြီးတခုပဲရတယ်ကဘာကျန်ခါကြီး33အငယ်9ရောက်တဲ့အခါမှာယာကောကရှိနေတဲ့တိုးရီစိတ်ကြီးသတိစံဒီအားလုံးကိုဤတော်ရဲ့စိတ်တော်နဲ့တွေ့ဖို့ရန်အတွက်ပို့ပေးတယ်။ဤတော်ကချင်းနေတယ်။ငါငီဒီအရာတွေကဘာတွေလဲ။သတိစံတွေများလာကြလား။ဘာအတွက်လဲဒီဟာ။ကိုတော်နဲ့စိတ်တော်နဲ့တွေ့ဖို့ရန်အတွက်ငါယူလာပေးတယ်။ဤတော်ကပြောနေတယ်။အခိုင်းငယ်ကိုမှာဤတော်ကလည်းငါငီငါ၌လုံလောက်အောင်ရှိ။ဟာလေလုယာ။ဤတော်ဆူတောင်းနေတဲ့ခါမှာရတဲ့ကောင်းကြီးကအဘစီမှာတောင်းတဲ့ခါမှာရတဲ့ကောင်းကြီးကတခုပဲမိကြီးစီဦးကနေထွက်မိကြီးကနေထွက်လာတဲ့စီဦးနဲ့သင်းညီဒီပဲရမယ်ဓာတ်တလဲကိုခိုင်ပြတ်လုံလို့ရမယ်ကျင်တဲ့အရာတွေအားလုံးကယာကောကယူသွားတယ်ဒါပေမဲ့နောက်ကျသွားတယ်လို့သူထင်ပေမဲ့နောက်ကျသွားတယ်လို့ထင်ပေသူ့ရဲ့ generation တခုလုံးအတွက်စားစရာရှန်ခတ်တဲ့အရာရှိတယ် hallelujah တည့်ရတဲ့တည်းမှာဆူတောင်းမယ်ဆိုရင်ဆူတောင်းမယ်ဆိုရင်ဆူတောင်းမယ်ဆိုရင် hallelujah လူတွေကထောက်ပံ့မှစားရမှာမဟုတ်ဘူး hallelujah လူတွေကပေးမှသင်စားရမှာမဟုတ်ဘူး hallelujah ဤတော်ကပြောတယ်ငါငယ်ဒီကောင်းချင်းမင်္ဂလာကိုငါမလို့ယူသွားလိုက်ယူသွားလိုက်hallelujah ငါမှာလုံလောက်တဲ့ကောင်းချီးရှိတယ်ဒီနေ့မှာဒီနေ့မှာ hallelujah ဒီနေ့မှာကျွန်တော်တို့ရဲ့ဖခင်ပြောနေတဲ့စကားကိုကြားပြီးတော့အဲ့ဒီဖခင်ရဲ့စကားကိုလက်တွေ့လုံနေမယ်လက်တွေ့အသက်ရှင်နေမယ်ဆိုဘဝမှာရတဲ့ကောင်းချီးမင်္ဂလာတခုကတဘဝစာလုံး hallelujah ရတာကကောင်းချီးကတခုပဲဒါပေမဲ့ဘဝတခုလုံး hallelujah တည်းရဘဝတခုလုံးဖြစ်မယ် hallelujah တရားဟောတဲ့တော်တော်များများသောသူကဤတော်မကောင်းကြောင်းပြောတဲ့အခါမှာဘုရားသခင်ကဤတော်နဲ့ပတ်သက်ပြီးတော့ဒီနေ့မှာပြောကျွန်တော်ကိုဖွင့်ပြတဲ့အခါမှာကျွန်တော်တော့အံ့ဩသွားတယ် hallelujah hallelujah ဤတော်လို့ပြောတဲ့အခါမှာဖဲဟင်းတစ်ခွက်ပဲတွေ့တာဤတော်လို့ပြောတဲ့အခါဖဲဟင်းတစ်ခွက်ပဲတွေ့တာ
ဒီနေ့မှာတော့ဤတော်ရဲ့ဆုတောင်းတဲ့အရာ hallelujah ဤတော်ရဲ့ကောင်းချီးမင်္ဂလာကိုဆံငါတဲ့အရာဤတော်တော်မှာကောင်းချီးမင်္ဂလာကိုဆံငါပြီးအဘစီမှာမျက်ရည်မျက်ခွန်းနဲ့ငိုကြွေးပြီးဆုတောင်းနေပဲဆိုရင်ဒီနေ့မှာကောင်းကင်နဲ့မိခြင်းကိုဖန်ဆင်းတဲ့ဖခင်သခင်ရှိပါကျွန်တော်တို့ဟာဆုတောင်းဖို့ရံအတွက်လိုတယ် hallelujah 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 လောကခန်းကြီးဆရှိလောကအခန်းကြီးဆရှိဒီနေ့မှာကျွန်တော်ခဏလေးပဲနှုတ်ကပတ်တော်ဝင်ခါတော့မှာဖြစ်တယ်အကျယ်မဟုတ်ဟာလေလုယာအဘလဒီမှာရှိတဲ့သူတွေအားလုံးကအယံကိုငိုထနေတယ်ဟာလေလုယာအသင်းတော်ရဲ့ DNA ရတဲ့သူရှိမှနှုတ်ကပတ်တော်ဝင်ခါတဲ့ကမှာဖွင့်ပြခြင်းကထွက်လာတယ်ဟာလေလုယာလောကအခန်းကြီးဆရှိအခိုင်းငယ်ဘလောက်ကနေဖတ်မလဲဆိုရင်အခိုင်းငယ်တိကနေဖတ်ခြင်းလေလောကကံကြီးဆက်ရှိအခိုင်းငယ်တိကနေအလုံးတို့ကဖာရအောင်ထိုးလို့ဒီအာမရောပဲစူးစား၍ဆွတောင်းရမယ့်အကြောင်းကိုဥပမာစကားအဖြစ်မိတော်မူသည်ကမြို့တမြို့၌ဖျားသခင်ကိုမချောက်ရွံ့လူကိုအာမနာတတ်သောတရားသူကြီးတယောက်ရှိထိုမြို့၌နေသောမုတ်ဆုံးမတယောက်သည်တရားသူကြီးထံသို့တွား၍ကျမရံဘက်ကိုလက်စားချီလောက်အောင်အပိအလျောက်စီရင်ပါဟုတောင်းပန်တော်လဲတရားမစီရင်ပဲကြာမြင့်စွာနေထို့နောက်တရားသူကြီးကငါသည်ဖျားသခင်ကိုမကြောက်ရလူကိုအာမနာတတ်တော်ဖြစ်တော်လဲအေမုတ်ဆိုမသည်ငါကိုနောက်ရှက်တော်ကြောင့်သူ့ဘက်၌တရားစီရင်မီသောမောင်လေးအစင်လာ၍ငါကိုပင်ပန်းစေလိမ့်မည်ဟုစိတ်ထဲ၌အကြံရှိမရယာသောတရားသူကြီးအကြံကိုမှတ်မိလောအမှတ်မိကြလောဖျားသခင်ရွေးကောက်တော်မူသောသူတို့သည်နင်းညမပြတ်အော်ဟိ၍တောင်းလျှောက်လေဖျားသခင်သည်သူတို့ဘယ်၌တရားမစင်ပဲနေတော်မူမည်လောဟာလေလုယာဒီအရာကဥပမာအနေနဲ့ယေရှုပြောခဲ့တဲ့စကားဖြစ်တယ်။ဒီအရကပါလဲဆိုရင်ယေရှုကတရက်မှာဒီတရားသူကြီးဖျားကိုလည်းမကြောက်လူတွေကိုလည်းအာမနာတတ်တဲ့တရားသူကြီးအကြောင်းကိုပြောပြနေတဲ့အခါမှာစွတောင်းနေတဲ့လူတွေကိုဥပမာအနေနဲ့ပြောပြနေတာဖြစ်တယ်။နောက်ဆုံးမှရေးထားတယ်စွတောင်းနေတဲ့သူကတဲ့ဖျားသခင်ကဘယ်လိုပြောထားလဲဒီနေရာမှာနောက်ဆုံးမှရေးထားတယ်တရားမစီရင်ပဲနေမလားဟာလေလုယာကျွန်တော်ရဲ့ဘုရားမှာမုတ်ဆိုးမဆိုတာတင်းတွေးဖို့မှာပါမုတ်ဆိုးမဆိုတော့သူ့မှာမြောင်လင့်စရာမရှိဘူးသူ့မှာအားကိုးစရာသားသမီးမရှိဘူးသူ့မှာအားကိုးစရာလင်ဆိုတာမရှိဘူးပတ်ဝန်းကျင်ဆိုတာအားကိုးစရာမရှိဘူးသူ့မှာအားကိုးစရာဆိုအဲ့ဒီတရားသူကြီးပဲရှိတယ်ဟာလေလုယာအဲ့ဒီတရားသူကြီးစီမှာအာကိုးစရာပြတရားသူကြီးစီမှာနေတိုင်းသွားတယ်နေတိုင်းသွားတယ်တရားသူကြီးမစီရင်ဘူးဒါပေမဲ့အဲ့ဒီတရားသူကြီးနေတိုင်းတရားသူကြီးစီကိုနေတိုင်းသွားတယ်နေတိုင်းသွားတယ်နေတိုင်းသွားတဲ့အခါမှာတရားသူကြီးကဘာလုပ်နေတယ်လဲဆိုရင်ဒီမုတ်ဆိုးမှာတော့ငါ့စီမှာနေတိုင်းလာတယ်ငါ့ကိုလာနောက်ရှက်နေဦးမှာပဲဒါတော့ဘာလုပ်ရရမလဲဆိုရင်ဒီတရားသူကြီးကတရားစီရင်ပြလိုက်တယ်ဆူတောင်းတဲ့ငီကိုမောင်သမားများတင်းရဆူတောင်းချက်တစ်ချက်လေးတောင်းတာနဲ့မရတာကိုအားငယ်ပြီးတော့ဟာကိုတော့ရပါပြီဆူတောင်းလည်းဘာမှထူးမှမဟုတ်တော့ဘူးဆူတောင်းတာတစ်နှစ်ကြာပြီဆူတောင်းတာနှစ်နှစ်ကြာပြီဆူတောင်းတာသုံးနှစ်ကြာပြီဆူတောင်းတာလေးနှစ်ကြာပြီဆူတောင်းတာငါးနှစ်ကြာပြီတင်းမဘဝမှာအရှုံးမပေးနဲ့ဟာလေလုယာအရှုံးမပေးနဲ့တချင်းမှလည်းရှိတယ်အရှုံးမပေးနဲ့စူးစမ်းအဲ့ဒါကျင်းတော့အဲ့ဒါတချင်းတော့မဟုတ်အဲ့ဒါချင်းတော့မဟုတ် hallelujah အဲ့ဒါချင်းများထင်ပါစို့လို့အရှုံးမပြင်းနဲ့ hallelujah အရှုံးမပြင်းနဲ့ဆွတ်တောင်းချင်းကိုဘယ်တော့ခါမှအရှုံးမပြင်းနဲ့သင်ရဲ့ဘဝမှာအထီးကျန်နေတယ်ငါတောင်းရင်လည်းဘာမှရမှာမဟုတ်တော့ဘူးငါဘက်မှာဖျားသခင်တရားမစီရင်တော့ဘူးလားငါရဲ့ရန်သူတွေကငါ့ကိုတိုက်ခိုက်နေတယ်ငါရဲ့ရန်သူတွေငါရှိမှငါရှိမှငါရဲ့ဘဝကအာကူးစရာမဲ့နေတဲ့ဘဝရောက်နေတဲ့သင်ခံစားရတော့မှအဲ့ဒီချိန်မှာအာကူးစရာတပါတီတော့သူကခရစ်တော်ဖြစ်တယ်ဟာလေလုယာအဲ့ဒီခရစ်တော်စီမှာဆွတောင်းပါအဲ့ဒီခရစ်တော်စီမှာတိုးဝင်လိုက်ပါHallelujah. တစ်ခါမရရင်နှစ်ခါ။နှစ်ခါမရရင်သုံးခါ။
သုံးခါမြရင်၄ခါ hallelujah ဒန်ယေလဆူတောင်းနေတဲ့အခါမှာအဲ့ဒီဒန်ယေလက21ရက်ဆူတောင်းမယ်လို့ချင်းချက်ပြီးဆူတောင်းတာမဟုတ်ဘူးသူ့ရဲ့ဆူတောင်းချက်အဖြစ်မရမချင်းဆူတောင်းတာ hallelujah 21ရက်ပြီးနေတဲ့အခါမှာကောင်းကင်တမန်ကလာတွေ့တယ်21ရက်ကြာသွားတယ်တကယ်တမ်းကျပထမရက်ကတည်းကကောင်းကင်တမန်ကရောက်လာတာဒါပေမဲ့ကောင်းကင်မှာစစ်တိုက်နေတယ်တင်ရဆူတောင်းချက်ကတရဆူတောင်းမယ်နှစ်ရဆူတောင်းမယ်သုံးရဆူတောင်းမယ်လေးရဆူတောင်းမယ်ကန့်တမလို့ပါနဲ့ဟာလေလုယာဆူတောင်းနေတဲ့ဆူတောင်းချက်ကိုမရမချင်းဆူတောင်းဟာလေလုယာဟာလေလုယာတင်ဘဝမှာနောက်ကျသွားပြီလို့ထင်နေတဲ့ຢာတွေပါရှိလေတရမှာဒါဝေကတူးချောင်းနေတယ်တူးချောင်းနေတဲ့ဒါဝေကရှမွေလာရောက်လာပြီးတော့ရှမွေလာကဘာလုပ်နေတယ်လဲဆိုရင်ရေရှဲမိရဲ့သားတွေထဲမှာရှင်မင်းလုံနိုင်မဲ့သူတွေအားလုံးကိုတန်းစီခိုင်းပါတင်းရဲ့သားတွေဘယ်နှယောက်ရှိလဲမိတဲ့ကမှာအကြီးဗလာတောင်တဲ့သူအကြီး9ယောက်ရှိမှထားတယ်အရှိမှထားတဲ့ကမှာဒါဝေကပါလာတယောက်ပြီးတယောက်ဘိတ်သိမ့်ဖို့ရတော့စီဘိုးကိုလောင်းဖို့ရလက်တင်ဖို့ရတော့လှုပ်တဲ့ကမှာဘုရားသခင်က no not the yaw no not the yaw no not the yaw no ခொနယောက်တိုင်အောင်ဘုရားကဘာလုပ်နေလဲ no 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 ဒါပေမဲ့ဒါဝိရဲ့တတားထဲမှာအိမ်မာတော်မနေရောက်ဖခင်တော်မှာရှင်ဘရင်လုံးမယ်ရှင်ဘရင်ဖြစ်လာနိုင်မယ်ဆိုတာမမျှော်လင့်ပေးနိုင်တဲ့ဒါဝိကသူ့ရဲ့တတားထဲမှာနေရစင်တန်းဘာလို့နေလဲဆူတောင်းတဲ့တတားရှိတယ်ဟာလေလုယာထာဝရဘုရားနဲ့မိသားတော်ဖွဲ့တဲ့တတားရှိတယ်အဲ့ဒီသူကတော်မှနေပေမဲ့ရှင်မွေလာကဘာလုံးတယ်ဒီမှာသားမရှိတော့ဘူးလားသားမရှိတော့ဘူးအချားသားမရှိတော့ဘူးလားဟာလေလုယာအချားသားမရှိတော့ဘူးလားအဲ့ဒီအချားသားရှိတယ်ရှိတယ်တော်မှာတော်မှာသူချောင်းနေတယ်သွားခေါ်လိုက်သွားခေါ်လိုက်နောက်ကြပြီးရောက်လာတယ်နောက်ကြပြီးရောက်လာတယ်ရှင်မွေလာကဘာလို့အရှိဆုံးမှလာခိုင်းတာဘိတ်သေးလိုက်တယ်အာမင်ဟာလေလုယာဒီမဝါမှာနောက်ကျသွားဘလို့ခံစားနေတဲ့အရာတွေဘာရှိနေသလဲဒါဝိကိုတိုင်လည်းခံစားခဲ့တယ်ငါကိုရီကအခုရှင်မင်းနေရာမှာရောက်ရမယ်ငါကငယ်ဆုံးလည်းဖြစ်တယ်ငါကိုရီကြားမှာလည်းငါကအငယ်ဆုံးနောက်ကျဆုံးမှထွက်လာတာအငယ်ဆုံးဖြစ်တဲ့အတွက်တော့ပထမဆုံးထွက်လာလို့မရဘူးเนาะနောက်ဆုံးမှမွေးလာတာဒီမဝါမှာအရာခတ်သိန်းကငါကိုရီကစစ်ဘုံမိုးတွေဖြစ်နေတယ်ဒါဝေကဘာလို့တောမှာပဲကြောင်းနေရတယ်တိုးတွေကြောင်းနေရတယ်သရိစံတွေကြောင်းနေရတယ်ဒါဝေကငါဘဝကနောက်ကျနေပြီငါဘဝကနောက်ကျနေပြီလို့ထင်ခဲ့မယ်ဖယားနဲ့မှိုင်ကန်ဆိုတော့တွာလာတဲ့ခါမှာနောက်ကျတဲ့ဘဝကအရှိဆုံးမှရောက်သွားတယ်ဟာလေလုယာဒီနေ့ Sunday service မှာရောက်လာတဲ့ငီကိုမောင်သမားများတင့်ဘဝမှာနောက်ကျသွားတဲ့နေရာတွေဘာရှိလဲဒီနေ့မှာဖယားရဲ့မျက်မှောက်တော်ထဲမှာတင့်ဟာတွာလာခြင်းဖျားသခင်ရမျက်မှောက်တော်ဒီအိမ်တော်ထဲမှာအပတ်စဉ်တိုင်းမှာတင်လာခြင်းတင် home set ပုံမှာတော်ချာပေးနောက်ဆုံးဘဝကနေဖျားသခင်ကအရှိဆုံးမှာတင်ကိုပို့ဆောင်ပေးမယ် hallelujah hallelujah ကြောင့်ဖျားနဲ့ပတ်သက်လာရင်ကျွန်တော်တို့ကနောက်ကျတယ်ဆိုတာမရှိဘူးနောက်ကျတဲ့သူကအရှိဆုံးမှာရောက်လာမယ်အရှိဆုံးရောက်တဲ့တော့နောက်ကျမှာရောက်လာနောက်ဆုံးမှာရောက်သွားမယ်အရှိဆုံးဖြစ်နေတဲ့သူကနောက်ဆုံးမှာရောက်သွားမယ်ကျန်စာအဲ့လိုပြောတယ်ဒါပေမဲ့တင်းရဲ့တတားထဲမှာနောက်မကြချင်မို့ဆိုရင်နေရစင်တန်းမှာတင်းရဲ့အထဲမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ရဲ့မေးကိုမငိမ့်စေနဲ့ဟာလေလုယာနောက်မကြချင်မို့အရှိဆုံးကနေနောက်ဆုံးမှမရောက်ချင်မို့ဆိုရင်တင်းအထဲမှာရှိနေတဲ့တန်ရှင်သောဝိညာဉ်တော်မေးကိုမငိမ့်စေနဲ့ဟာလေလုယာဒါဆိုရင်တင်းဟာအစင်မပြတ်ရှိဆုံးကနေဦးဆောင်တဲ့သူဖြစ်မယ်ရှိဆုံးကနေဦးဆောင်တဲ့သူဖြစ်မယ်Hallelujah. Number 2 ni de. Number 3 ka a khu na naw chaw pyaw daw da suit down de tu ri ye atatta the ma phaya thakin ka te tai kaung chi mingla chan pi dar de. Be do ma lut lo lo ma ya de kaung chi mingla. Hallelujah. Number 2 ni de suit down de tu ye atatta the ma andiye ri ne chung twi ya yin daw ma ai andiye the ka ne phaya thakin ka lwet myaw chin pi de.ဒီနေ့မှာကျွန်တော်တို့မှာကြုံတွေ့ရတဲ့အန္တရာယ်တွေအများကြီးရှိပါတယ်မလေးရှားမှာနေတဲ့အခါမှာ
ဟိုဖက်လန်ကိုဒီဖက်လန်ကိုတော့မဟိုဟာတွေရှိလားဒီဟာတွေရှိလားနော်ဟိုဟာတွေချောင်းဒီဟာတွေချောင်းပြီးတော့တော့ရတယ်အချို့သူတွေသိတယ်ကျွန်တော်မပြောဟာလေလေဟာအားလုံးက prophetic သမားတွေအားလုံးသဘောပေါက်တယ်ဟာလေလုယာအန်ဒီကြားထဲကညဖျားသခင်တော်မြောက်ခြင်းပေးတယ်ဒိုင်လာခန်ကြီးဒိုင်လာခန်ကြီးသုံးနောက်ထပ်မကြတော့ဒိုင်လာခန်ကြီးသုံးအခိုင်ငယ်ဘယ်လောက်ကိုသွားမလဲဆိုရင်ဒိုင်လာခန်ကြီးသုံးအခိုင်ငယ်တိကနေနော်ဒီနေရာမှာကျွန်တော်တို့ဘာကြောင်းကိုတွေ့ရတယ်လဲဆိုရင်ဒန်ယေလရှဒရအဘိရနီကောကရှဒရမေရှာအဘိရနီကောဒန်ယေလဒီ၄ယောက်ကဘာဘလုံမြို့မှာသူတို့နေထိုင်ရတယ်ဘာဘလုံမှာနေထိုင်တဲ့အခါမှာသူတို့ဟာနန်းတော်ထဲမှာနေဖို့ရန်အတွက်သူတို့မှာအခွင့်အရေးရလာတယ်ထိုးချွန်တဲ့သူဖြစ်တဲ့အတွက်အခွင့်အရေးရလာတဲ့အခါမှာဘာဖြစ်သွားတယ်လဲဆိုရင်နန်းတော်မှာစားရတဲ့အစာအတောက်တွေကိုမစားဖို့ရန်တွယ်သူတို့ဟာတောင်းပန်တယ်သူတို့ဟာပြောပြတယ်ဒီကလာမှာလေဒန်ယေလကတော့စူတောင်းချင်းမှာစိတ်အားကြီးတယ်ဒါပေမဲ့အချားသူစိတ်အားမကြီးတော့တာမဟုတ်ဘူးသူ့ရဲ့အပေါင်းအသင်းတွေကလည်းဒန်ယေလကတော့စူတောင်းချင်းမှာစိတ်အားကြီးတဲ့သူဖြစ်တယ်ဒီနေ့မှာသင်ဘယ်သူတွေနဲ့ပူပေါင်းနေသလဲဘယ်သူရဲ့အနာမှာသင်ရှိနေသလဲဆူတောင်းချင်းမှာစိတ်အားကြီးတဲ့သူနဲ့ပူပေါင်းနေသလားဒါမှမဟုတ်ရင်ရုပ်ရှင်ကြီးဖို့ဟိုနေရာမှာနော်မင်္ဂလာဆောင်ပွဲသွဲရင်ပထမဟိုနေရာမှာရုပ်ဟိုကျန်တဲ့နေရာမှာသွဲရင်ပထမအဲ့ဒီလူတွေနဲ့တင်ပေါင်းနေသလားဒါမှမဟုတ်ဆူတောင်းချင်းအစာရှောင်ချင်းမှာနေရာစင်တိုင်းလှုပ်ဆောင်နေတဲ့သူတွေနဲ့တင်ပူပေါင်းနေသလားဟာလေလုယာဒန်ယေလကသူ့ရဲ့အဝတ်စားတွေသူ့ရဲ့ခေါင်းတွေသူ့ရဲ့ချစ်ထောက်တွေသူ့ရဲ့လေယိုလေသိန်းတွေကစားနန်းတော်ထဲမှာသွားတဲ့အခါမှာထမင်းဆိုင်တော်မှာထိုင်တဲ့ပုံစံကတမျိုးတည်းဒေါက်တာဆာဆာပြောသွားတာကြားမှာပါဘယင်တွေနန်းတော်မှာထိုင်တာတမျိုးလမ်းလျှောက်ရင်လည်းတမျိုးစားရတဲ့အစာတော်ကလည်းတမျိုးဒါပေမဲ့အရာခတ်တင်ကပြောင်းသွားပြီမဲ့ချင်းဝန်ကိုးကွယ်ချင်းဖယားသခင်ရှိမှသစ္စာရှိခြင်းဆူတောင်းခြင်းကဒိုင်ရင်လာတို့ရဲ့ဘဝမှာပြောင်းလဲသွားတယ်ဆိုတာမရှိဘူးဟာလေလုယာအကြောင်းကျွန်တော်တို့တခါလေပတ်ဝန်းကျင်ကလေပတ်ဝန်းကျင်တွေကဒီနေရာကမကောင်းလို့ကျွန်တော်နေတဲ့ပတ်ဝန်းကျင်ကမကောင်းလို့ကျွန်တော်ကပြောင်းလဲသွားတယ်ဒိုင်ရင်လာတို့ခင်မှာရှဒရမေရှာအဘိနေကောဒိုင်လာ၄ယောက်ကအားလုံးကနတ်တွေကိုကိုးကွယ်တဲ့သူတွေပဲနန်းတော်မှာထာဝရဘုရားကိုးကွယ်တဲ့သူတွေက၄ယောက်ပဲရှိတယ်၄ယောက်အဲသုံးယောက်လို့ထောင်းတယ်လေးယောက်ဒီလေးယောက်ကပဲထောက်ရဖို့ကိုးကွယ်နေတာဒါပေမဲ့သူတို့ရဲ့ကိုးကွယ်ခြင်းကဘယ်တော့အခါမှအာမငယ်သွားဘူးဘယ်တော့အခါမှကိုးကွယ်ခြင်းတည်းကနေလမ်းမပြောက်သွားဘူးသင်ဘယ်နေရာမှာဘယ်နေသင်ဒီသင်တို့ဒီဤလောကဤအလင်းဖြစ်ဒီဟာလေလုယာဤလောကဤအလင်းဖြစ်တဲ့သင်နဲ့ကျွန်တော်ကမောင်မိုက်တဲ့နေရာမှာအလင်းပြည့်စုံဖို့ရန်အတွက်ပြည့်တယ်ထာဝရဘုရားကိုမကိုးကွယ်တဲ့နေရာမှာထာဝရဘုရားကိုးကွယ်တဲ့သူဖြစ်ဖို့ရန်အတွက်လိုတယ်မယုံကြည်သူရှိမှကျွန်တော်ရောက်လာတဲ့အခါမှာအဲ့ဒီမယုံကြည်သူတွေကယေရှုရှိမှဒူးထောက်တဲ့သူဖြစ်လာရမယ်ဟာလေလုယာရှဒရမေရှအာဘေနေဂိုဒီလေးယောက်ကဘာဘလုံမြို့တစ်ခုလုံးကိုယုံကြည်သူဖြစ်စေတယ်ကပောက်ကျန် sorry ဒိုင်လာခန်းကြီးသုံးခိုင်းငယ်ငါမှာခန်းကြီးသုံးမှာတရက်မှာနေဖို့ခန်းစားမင်းကြီးကရုတ်တို့ကြီးကိုလှုပ်ထားပြီတော့အဲ့ဒီရုတ်တို့ကိုမကူးကွယ်မရှိခိုးရင်မိထဲမှာပစ်ချချင်းခံရမယ်ဒီထဲမှာမိထဲမှာပစ်ချလာတော့မခံနဲ့နော် grip ကားခေါ်လာလမ်းလွဲတော်မှာကြောက်တယ်အကြောင်းမလို့နဲ့ grip ကားခေါ်တာ location လွဲသွားတာလွဲသွားရင်တော့မှစိတ်ယုံမှရောက်သွားရင်တော့မှကျွန်တော်စိတ်ပူနေတယ်။ရှာဒရမေရှာအဘိနေကောကဘာခံရလဲဆိုရင်မိသေးမှချာရမယ်မကူးကွယ်မကူးကွယ်မိသေးမှချာရမယ်ဒ
ဒါပေမဲ့သူတို့ဘာလုပ်နေသလဲဆိုရင်ဒီနေရာမှာအခိုင်းငယ်ငားမှာအခိုင်းငယ်ငားမှာဒီလိုရည်ထားတယ်တဘိုးခရစောင်းပလွေတယောပတ္တာဆရှိတော်တူရိယမြို့တိမုတ်ချင်းအတိုင်ကိုကြားတော်အခါနေဘုခန်စာမင်းကြီးတီထားတော်မူသောရွှေရုပ်တို့ကိုပြတ်ဝက်ကိုးကွယ်ကြမည်မပြတ်ဝက်မကိုးကွယ်ပဲနေတော်သူမည်သည်ကိုမီးလောင်လျက်ရှိသောမီးပိုတဲသို့ချက်ချင်းချပစ်စီဟုအမိန်တော်မျက်ရှိသည်ဟုဟစ်ကြော်၏ရှေဒရာမေရှာအဘိနေကောကဘာလို့နေတယ်ဆိုငါတို့ကိုးကွယ်တဲ့ဖရာသခင်ကိုပဲငါတို့ဆက်လက်ပြီးတော့ကိုးကွယ်မယ်သစ္စာရှိမယ်အဲ့ဒီဖရာကိုပဲငါတို့ဆုတောင်းမယ်ရုပ်တို့ရှိမှာတော့ငါတို့ဆုမတောင်းနိုင်ဘူးဒါနဲ့တို့ဘာလို့နေတဲ့ရှင်ဘရင်ကိုတော်ပြောတဲ့အခါမှာရှင်ဘရင်ကအရှမ်းဒေါသထွက်တယ်အရှမ်းဒေါသထွက်တယ်ဘယ်နာမှာရေးထားတယ်ဆိုရင်အခိုင်းငယ်73မှာရေးထားတယ်ထူအခါနေဘုခနိဇာမင်းကြီးဒီပြင်းစွာအမျက်ထွက်၍ရှာဒရာမေရှာအဘရနီကောတို့ကိုခေါ်ချီဟုမိန်တော်မူသည့်အတိုင်းသူတို့သည်အထံတော်သို့ရောက်လေဟာလေလုယာရှာဒရာမေရှာအဘရနီကောကအောက်တန်းစားတွေနဲ့စကားပြောတာမဟုတ်ဘူးအမင်းဆုံးသောရှင်ဘုရင်နဲ့စကားပြောရတယ်ဟာလေလုယာအမင်းဆုံးသောရှင်ဘုရင်နေဘုခနဇာမင်းကြီးကသူတို့ကိုပြောနေတယ်ဘာကြောင့်ဒီရုပ်တုရှိမှမကိုးကွယ်တာလဲဘာလို့ဒီငါတီထားတဲ့ရုပ်တုရှိမှဒူးမထောက်ချင်တာလဲရှင်မကြီးငါတို့ကိုးကွယ်တဲ့ဘုရားကဒီထဲကနေကယ်တင်နိုင်တဲ့ဘုရားဖြစ်တယ်။အဲ့ဒီဘုရားကိုပဲသစ္စာရှိမယ်။ဟာလေလုယာ။အဲ့ဒီဘုရားစီမှာကျွန်တော်သစ္စာရှိပြီးတော့ကိုးကွယ်မယ်ဆက်လက်ပြီးတော့ဆုတောင်းမယ်။ဒါပေမဲ့အဲ့ဒီဘုရားကမိထဲကနေမကယ်နိုင်တော့မှငါတို့ကသစ္စာနဲ့ကိုးကွယ်မယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ Oh, အခိုင်းငယ်16ရောက်သွားတဲ့အခါမှာအခိုင်းငယ်16ရောက်သွားတဲ့အခါမှာအဲ့ဒီစကားကိုပြောတယ်အခိုင်းငယ်19ရောက်သွားတဲ့အခါမှာဒီလူ၄ယောက်ကိုဘာလုပ်နေတယ်လဲဆိုရင်ရှေဒရော့မေရှာအာဘရနီကောကိုမိခွန်ဆာပုံမှန်ထဲထားတဲ့မိထဲခွန်ဆာတော့မိကိုထဲပြီးတော့သူတို့ဘာလို့အဲ့ဒီမိထဲကိုချလိုက်တယ်ချာလိုက်တဲ့သူရဲ့ကောင်းတွေခွန်အားကြီးတဲ့စစ်သူရဲ့တွေတောင်မှမိရဲ့အရှိန်ကြောင့်အကုန်သေးရတယ်အကုန်သေးရတယ်အကုန်သေးရတယ်ဒါမှအခိုင်းငယ်25မှာဒီလိုရေးထားတယ်ရှင်ဘုရင်ကလူလေးယောက်တို့သည်မတုံမနောင်ပဲမိသေး၌သွာလာ၍ဘေးဥပနဲ့ကင်းလွတ်ဒီကိုငားမင်းဒီတကားစရုဒ္ဓတို့သည်ဖျားသခင်အစင်းတရာရှိသည်ဟုမိန့်တော်မူ၏Hallelujah. အစားမတော့မိခွန်းစားနဲ့လုပ်ပြီးတော့မိထဲမှာချက်တဲ့ကချက်တဲ့သူတွေအားလုံးလည်းတည်သွားတယ်။အယောက်မကျန်တည်သွားတယ်။မိထဲမှာချချင်းခံရတဲ့သူကလမ်းလျှောက်နေတယ်။ Hallelujah. အစ်စီလမ်းလျှောက်နေတယ်။ခေါင်းမော်ပြီးလမ်းလျှောက်တယ်။ Hallelujah. ဒီနေရာမှာပြဿနာတွေကိုမကြောက်နဲ့။လူတွေကသင်ကိုပြဿနာရှာနေသလားသင်ရဘဝမှာစီတားနေတဲ့မီးလားရီလားဘာပြဿနာလဲငွေကြီးပြဿနာလားအဲ့ဒီရှိမှသင်ဟာလမ်းလျှောက်နေရမယ်ဟာလေလုယာစွတောင်းခြင်းမှာသစ္စာရှိတဲ့သူကအဲ့ဒီပြဿနာထဲမှာကိုလမ်းလျှောက်နေတယ်အဲ့ဒီပြဿနာထဲမှာကိုလမ်းလျှောက်နေတယ်ဘာကြောင့်လဲဆိုရင်ဘာကြောင့်လဲဆိုရင်ဟေဘဲခံကြီးဟေဘဲခံကြီးစနစ်မှာဒီလိုရေးထားတယ်အခိုင်းငယ်29မှာငါတို့ဖရာသခင်ဒီလောင်တော်မီဖြစ်တော်မူ။ဟာလေလုယာ။လောင်တော်မီတော့ဖရာသခင်တဲမှာသူတို့ထဲတာ။ဟာလေလုယာ။လောင်တော်မီဆိုတာဖရာသခင်ဖြစ်တယ်။ငါတို့ဖရာသခင်ကလောင်တော်မီဖြစ်တယ်။လောင်တော်မီကကျွန်တော်တို့အထဲမှာရှိမှာတော့လောကမှာကျွန်တော်တို့လုံနေတဲ့မီးလောက်တော့တနာစရာကောင်းသွားပြီ။ဟာလေလုယာ။လောကလူလက်နဲ့လူနီးလူပြူဟာနဲ့လှုပ်ထားတဲ့မီးကတော့ကျွန်တော်တို့အแทမှာရှိတဲ့လောင်တော်မီးကပူပြီးတော့လောင်နေတယ်။ဟာလေလုယာ။အแทမှာရှိတဲ့လောင်တော်မီးကပူလောင်နေတယ်။ငါတို့ဖရာသခင်ကလောင်တော်မီးဖြစ်တယ်။တင်ရတဲ့မှာရှိတဲ့ဖရာသခင်ကလောင်တော်မီဖြစ်တယ်ဟာလေလုယာတင်ဟာလောင်တော်တို့ပြီးတယ်တင်ဟာလောင်တော်တို့ပြီးတယ်မိကိုမကြောက်နဲ့ဟာလေလုယာမိကိုမကြောက်နဲ့တင်ကိုယ်တိုင်ကလောင်တော်တို့ဖြစ်တယ်ဟာလေလုယာ
ဆရာဂျောရှောကတီအက်ဆော်တီတုံးကပြောခဲ့တယ်ရှက်ဒရောက်မေရှာအဘိနဂေါတို့ကိုတဲ့မိုက်ခရိုဝေ့ထဲမှာထည့်ထားတာဟာလေလုယာကျွန်တော်စားနေတဲ့အစာအသောက်တွေအားလုံးကမိုက်ခရိုဝေ့ထဲမှာထည့်လိုက်တဲ့အခါမှာအီးသွားတဲ့အစာအစာတွေအားလုံးကပြန်ပိုနွေးလာတယ်ဟာလေလုယာလူတိုင်းစားချင်တာအီးနေတဲ့အစာအစာတွေကိုဘယ်သူမှမစားချင်တယ်ဒါပေမဲ့အဲ့ဒီမိုက်ခရိုဝေ့ထဲမှာထည့်လိုက်တဲ့အခါမှာလူတိုင်းကစားချင်တယ်လူတိုင်းကသုံးဆောင်ချင်တယ်ဟာလေလုယာရှက်ဒရမေရှာအဘိနဂေါကိုအရှင်တို့ကတော့လူတွေကအသက်မှမပြုတ်ပေမဲ့အဲ့ဒီမီးထဲမှာချလိုက်တဲ့အခါမှာသူတို့စပင်းနဲ့နဲ့တော့မကျော်တော့ဘူးသူတို့အမွေးတွေတော့မလောင်ဘူးသူတို့ရဲ့ကိုယ်ခန္ဓာထဲမှာမီးခိုးအနားလဲမထွက်ဘူးတဲ့။ဘာကြောင့်လဲ?မိုက်ခရိုဝေ့ထဲမှာထည့်တာ။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီနီးကားဒီစားပြီးတော့အဲ့ဒီနီးကားဒီရှင်ဘယင်ကအမိန်ရှိတယ်။ရှိဒရာမေရှာအဘိနဂေါရဲ့ကိုကိုရဲထာဝရဘုရားကိုမကိုကိုရဲသူမှန်သမျှအားလုံး။ဟာလေလုယာ။အကုန်လုံးဖြတ်စေခြင်းခါရပါပဲ။တင်ရတတာထဲမှာဒီကာလမှာဒီကာလမှာမယုံကြည်သူကြားမှာတင်ရကိုးကွယ်တဲ့ဘုရားဘယ်သူလဲဆိုတော့ပြတ်သားရမယ်ကာလပြည့်တဲ့မလေးရှားမှာကျွန်တော်တို့နေတာကျွန်တော်တို့ရဲ့ဟွန်ဆဲရီမှာကျွန်တော်တို့ရဲ့အသင်းတော်မှာကျွန်တော်တို့ဘယ်ဘုရားကိုကိုးကွယ်နေဆိုတော့ပြတ်သားရမယ်ကာလပြည့်တဲ့ဟာလေလုယာဘယ်သူရောက်ပြတ်သားခြင်းလဲဟာလေလုယာအဲ့ဒါတကူတော်တဲ့ဘယ်သူရောက်ပြတ်သားခြင်းလဲဟာလေလုယာသင်နဲ့ကျွန်တော်ပြတ်သားရမယ်ကာလရောက်ပြီ2020နှစ်မှာဖယားရဲ့တကူတော်ကိုမြို့လုံးကျွနိုင်ငံလုံးကျပြတ်သားရမယ်ခလာရောက်ပြီ။ hallelujah မလေးရှားနိုင်ငံဟာယုံကြည်သူနိုင်ငံဖြစ်လာမယ်။မလေးရှားဝန်ကြီးရာယုံကြည်သူတွေဖြစ်လာမယ်။မလေးရှားသမ္မတဟာယုံကြည်သူဖြစ်လာမယ်။ hallelujah ဘယ်နှယောက်ယုံကြည်လဲဘယ်နှယောက်ယုံကြည်လဲ။ hallelujah နေဘုခနိဇာဟာအလွန်ကိုကောင်းပါတဲ့ရှင်ပြန်ဖြစ်ပါတယ်။အဲ့ဒီဖရားရဲ့တကူတော်ကိုမြင်တဲ့အခါမှာအဲ့ဒီဖရားသခင်ကိုပဲကိုးကွယ်ရမယ်ဟာလေလုယာဟာလေသင်တတိကသင်ကိုကြည်တဲ့အခါမှာအိုးဒီဆရာမိုးဆက်ရဲ့ကိုးကွယ်တဲ့ဖရားကဘယ်သူလဲဟာလေလုယာတတိကမိလာလိမ့်မယ်ဆရာဒါဗစ်ခေါင်ရဲ့ကိုးကွယ်တဲ့ဖရားကဘယ်သူလဲဟာလေလုယာတတိကသင်ကိုမိလာပြီအဲ့ဒီဖရားကငါလည်းလိုချင်တယ်ဟာလေလုယာအဲ့ဒီဖရားကငါလည်းလိုချင်တယ်ငါတို့ဆိုင်မှာရှိသမျှအားလုံးဟွန်ဆက်လာလို့ရမယ်အာမင်အဲ့ဒီဖယားကိုပဲကိုးကွယ်ရမယ်။မကြမ်းမရောက်လာတော့မယ်။အဲ့ဒီကာလရောက်လာတော့မယ်။ဟာလေလုယာ။ငါတို့ကုမ္ပဏီမှာလုံနေတဲ့အလုပ်သမားတွေအားလုံးကအသက်ရှင်ထောက်ထားပြရဲကိုးကွယ်ရမယ်။ဟာလေလုယာ။အဲ့ဒီကာလရောက်ပြီ။မလေးရှားမှာရောက်ပြီ။ဟာလေလုယာ။ဘယ်နှယောက်ယုံကြည်လဲ။ဘယ်နှယောက်ယုံကြည်လဲ။ Oh hallelujah. Hallelujah. Sharama ka sandara boshe. တနိုင်ငါလုံးကိုပြောင်းလဲစေတဲ့ဘိတ်သိက်။ဟာလေလုယာ။ဆွတ်တောင်းနေတဲ့သူတွေပေါ်မှာတက်ရောက်တယ်။တန်နိုင်ငံလုံးကိုပြောင်းလဲစေတဲ့ဘိတ်သိက်ကဆွတ်တောင်းနေတဲ့သူ့ပေါ်မှာဖျားသိရင်ကနင်းပြူဟန်ကိုပြီးတဲ့ဘလို့ဖြေရှင်းရမလဲဒီပြက်နာကိုဘလို့ရင်ဆိုင်ရမလဲအရှုံးပေးမလားရင်ဆိုင်ရမလားဟာလေလုယာတိမဘွားမှာပြက်နာကြုံမကြောက်ပါနဲ့ကြုံရတဲ့ပြက်တနာအแทမှာဒီပြက်နာတဲ့ပူကြီးမြတ်တဲ့ဖျားငါကိုကွယ်တယ်ဟာလေလုယာငါဖျားကပူကြီးမြတ်တယ်ပြက်တနာကပြောလိုက်ပပလေးပါဟာလေလုယာပပလေးပါဒီပြက်တနာကပပလေးပါမီးဆိုတာပပလေးပါမောရှိကပင်လေကိုတွေးလိုက်တယ်အဲ့ဒီပင်လေကိုအလေကနဲ့ခွဲပြလိုက်တယ်တားလို့မရအောင်ဟာလေလုယာကြီးမရှိတော့ဆွတောင်းလိုက်တယ်ဆွတောင်းတဲ့မောရှိရဲ့တက်တာထံဖျားကကြောက်ကိုရိုက်လိုက်ပါအသားလေးတော့ရိုက်လိုက်တာကြောက်သေးကနေမြည်ထွက်လာတယ်ဟာလေလုယာဟာလေလုယာဆွတောင်းနေတဲ့သူရဲ့တက်တာထဲမှာပိတ်ဆို့သွားတယ်ဆိုတာမရှိဒီ2020နှစ်မှာသင်အလုံးမရသေးဘူးဒါပေမဲ့အားမငင်နဲ့သင်အတွက်လေဘုရားသခင်ကဘာလို့သင်ကိုအလုံးဖြုတ်နေတယ်လဲဆိုရင်သင်လာစားအရာနည်းနေတော့သင်ယုံကြည်နေတဲ့လဆာကကိုတော့အခုချိန်မှာမလေးရှားနိုင်ငံလဆာတိုးတယ်1500ကနေ2000ဆိုရင်ကွတီလောက်ပဲကျွန်တော်ရနေတဲ့လာစားကအခိုးလောလောဆယ်ဘလောက်ဘလောက်ဆိုသင်စဉ်းစားနေတာဘုရားသခင်ကဘယ်ဒုံကမှမရဖို့တဲ့လာစားဘယ်ဒုံကမှရာဇဝန်တိုင်းမှမရှိဖို့တဲ့လာစားမျိုးကိုသင်ကိုကောင်းချီးပေးခြင်းနဲ့ဟာလေလုယာဒီကာလမှာဒီကာလမှာစွတာတောင်းကြည့်ပါစွတာတောင်းကြည့်ပါဘုရားသခင်ကပိတ်ဆို့နေတကားတွေအားလုံးကိုဖွင့်ပေးပဲပိတ်ဆို့နေတကားတွေအားလုံးကိုဘုရားသခင်ရှင်းပေးပဲဟာလေလုယာသင်အတွက်အကောင်းဆုံးသောလာစားတွေဘုရားသခင်ပြင်ဆင်ပေးတယ်ငွေကြီးအတွက်မစိုးရင်နဲ့ဟာလေလုယာဒါကြောင့်ရှက်ဒရောက်မေရှာအဘိနဂေါကဘာလုပ်နေသလဲအဲ့ဒီဖျားကိုပဲကူးကွယ်မယ်အဲ့ဒီဖျားကိုပဲကူးကွယ်မယ်
ဒုက္ခပြန်လာတော့ရောက်နေတယ်ဆာလံကျဲအခန်းကြီး86မှာဒီလိုရေးထားတယ်ဆာလံကျဲအခန်းကြီး86မှာအိုးရှာရမကစန္ဒရာဘိုရှေ86ဘလောက်ကိုဖတ်မလဲဆိုရင်အခန်းငယ်9နဲ့30မှာအိုးထာဝရဘုရားဖန်ဆင်းတော်မူသောလူမျိုးအပေါင်းတို့သည်ချင်းကလျက်ရှေ့တော်၌ပြတ်ဝတ်၍နာမတော်ကိုချီးမြှောက်ကြပါလိမ့်မည်ကိုတော်သည်ချီးမြှောက်၍အံပွဲမို့ကိုပြုတ်တော်မူ၏ကိုတော်တပါးဒီတားလေဖရာသခင်ဖြစ်တော်မူ၏ဒီကာလမှာနေရာတိုင်းမှာကျွန်တော်ကကူးကွယ်ခြင်းနဲ့ချီးမွမ်းခြင်းထာဝရဘုရားကဘယ်သူလဲလူတွေရှိအောင်ပြသတဲ့တော်ဖြစ်ဖို့လိုတယ်မယုံကြည်သူတော်မှဖျားလေးခင်းပြီးတော့ဆူတောင်းတဲ့အချိန်တိုင်းမှာဆူတောင်းတယ်ဆိုရင်စားတော့ဆိုင်မှာလှုပ်တဲ့ငီကူမောင်သမားများစက်ရုံမှာလှုပ်တဲ့ငီကူမောင်သမားများအပင်မှာလှုပ်တဲ့ office မှာလှုပ်တဲ့ငီကူမောင်သမားများကျွန်တော်တို့ဟာနေ့တိုင်းမှာဆူတောင်းချိန်တော့ရှိဖို့ရန်အတွက်လိုတယ် hallelujah ဘဝမှာအောင်မြင်ဖို့ရန်အတွက်ကိုးကွယ်တဲ့ချိန်တော့ရှိဖို့လိုတယ် hallelujah ကျွန်တော်ကဖျားကြောင်းပဲလာမယ် home set တော့မတော်ချင်တော့မရဘူးဟွန်းဆဲလဲတော့ရမယ်ဟာလေလုယာဘုရားကြောင့်လဲတော့ဆူတောင်းခြင်းလဲရှိဟွန်းဆဲလဲတော့လှုပ်ဆောင်လေရရအောင်ဘုရားသခင်ကအဲ့ဒီဆူတောင်းတဲ့သူကိုအောင်မြင်ခြင်းပေးမယ်ဟာလေလုယာဆူတောင်းတယ်ဆိုတာတနည်းအားဖြင့်ပြင်ဆင်ခြင်းဖြစ်တယ်ဆူတောင်းတယ်ဆိုတာဆူတောင်းတဲ့သူကအနာဂတ်မှာဘာဖြစ်လာမလဲဆိုတာကြိုသိခွင့်ရတယ်ဆူတောင်းတဲ့သူကအနာဂတ်မှာဘာတွေကြုံလာရတော့မလဲဆရာမစရာလော့ဒ်ဒေါင်းမတိုင်ခင်မှာသူနှုတ်ကပတ်တော်ဝင်ခဲ့တယ်အဲ့ဒီနှုတ်ကပတ်တော်ကပါလဲဆိုရင်ကလေးတယောက်ကိုပွေဖက်ထားတယ်ရန်သူတွေကပပတ်လဲဝိုင်းပြတန်းတန်းနဲ့ပြစ်နေတာတဲ့ဒါပေမဲ့ကျမကမထိနိုင်ဘူးတဲ့တီလဲမတီနိုင်ဘူးတဲ့ဘလောက်ပဲပြစ်ပြစ်မတီနိုင်ဘူးတဲ့မကြည်ခင်အတွဲမှာပဲ COVID-19 နဲ့လောက်ဒေါင်းရောက်လာတယ်ဘာကြောင့်လဲဆူတောင်းတဲ့သူကအသင်းသူအသင်းသားတွေကိုအမြဲတမ်းကြွယ်ကပေးတယ်ဟာလေလုယာစွတ်တောင်းတဲ့သူကအသင်းသူအသင်းသားတွေပတ်သက်ပြီးတော့ပွိဖက်ပေးတယ်ဘယ်ရန်သူကမှထီလို့မရဘူးဟာလေလုယာဘယ်ရန်သူကမှထီလို့မရဘူးသိရတတ်တာတည်းမှာစွတ်တောင်းမယ်ဆိုရင်သိရမိသားစုကာကွယ်ပေးသားဖြစ်တယ်ဟာလေလုယာသိရမိသားစုကာကွယ်ပေးသားဖြစ်တယ်သိအနာကမှာဘာကြုံရမလဲဆိုတာသိပြီးသားဖြစ်တယ်သိအနာကနဲ့ပတ်သက်ပြီးတော့ကြိုသိတယ်ဟာလေလုယာHallelujah. တရက်မှာဆူတောင်းခြင်းဆိုတာကျွန်တော်ပြောပြီးတော့အနာကအတွက်ပြင်ဆင်ခြင်းဖြစ်တယ်။ဒါဝိကတော်မှာတော့မြဲဆူတောင်းနေတယ်ဆူတောင်းနေတယ်။အဖြေခိုင်းတဲ့အလုပ်လေးကိုလုပ်တယ်။အဲ့ဒီအလုပ်ကပါလေတိုးတွေကိုကြောင်ရင်နဲ့လာနေတဲ့ဝန်တွေလာနေတဲ့ခြင်သစ်တွေကိုရိုက်တတ်နေတယ်။တနည်းအားဖြင့်တော်ခွေးလည်းရှိမှာပေါ့။ရန်သူလာတော့မြတ်အာလုံးကိုသူရိုက်တတ်နေတယ်ရိုက်တတ်နေတယ်ရိုက်တတ်နေနဲ့တရက်လဲကြရောကောလည်းနဲ့တွေ့သွားတယ်တကယ်တမ်းကျတော့ခိုက်ရတိုက်ရတော်တဲ့သူတွေရှင်ပရင်ရှောလို့ကိုတိုင်ရှိတယ်။ဒါဝိယကို၃ယောက်ကခိုက်ရတိုက်ရအမတာမှဆွမ်းနေတော့ပြတာလက်မောင်းတဲ့အရန်ကောင်းတယ်။ဒါပေမဲ့သူတို့ရဲ့တရားမှာစစ်မှန်တဲ့ရန်သူနဲ့တွေ့တဲ့ခါမှာမီးပူချောင်ထဲမှာဝင်ကုန်တဲ့ကော။ကရင်အောက်မှာပုန်းကုန်တာ။ဆပွဲအောက်မှာပုန်းကုန်တာ။ဟမ်။သင်စစ်မှန်တဲ့ရန်သူနဲ့တွေ့မယ်ဆိုရင်ဘလို့ရင်ဆိုင်မလဲ။ ready ဖြစ်နေပြီလား။သင်ပြင်ဆင်တဲ့တရားရှိနေသလား။ဟာလေလုယာစစ်မှန်တဲ့ဂျန်တုန်နဲ့တိုက်ဖို့ရတဲ့ဒါဝိကရေဒီပဲ။ဘာကြောင့်လဲဆိုရင်ငငယ်ကလေးကနေပင်စင်းနေတယ်ငငယ်ကလေးကနေဆွတောင်းနေနေအဲ့ဒီသူရင်ဆိုင်ရပြန်လာအကောင်ဆုံးဖြေရှင်းလိုက်တယ်အကောင်ဆုံးဖြေရှင်းလိုက်တယ်ကောလေးနဲ့တွေ့တဲ့ခါမှာအဲ့ဒီကောလေးကိုငါတိုက်မယ်တဲ့အဲ့ဒီကောလေးကိုငါနိုင်ရင်တဲ့နိုင်တဲ့သူဘာရမလဲဘာရမလဲဟာလေလုယာဒါဝိကသူနိုင်မဲဆိုတာချင်းတီပေါ့သေးတယ်အဲ့ဒီကောလက်ကိုနိုင်တဲ့သူကဘာတွေရမလဲဘာလဲဆောင်ရမလဲရှင်ဘရင်စီမှာရောက်လာတဲ့ခါမှာရှင်ဘရင်ကိုသူရှင်ပြလိုက်တယ်ကိုတော့ကျွန်တော်အရာခတ်သိန်းကိုပြင်ဆင်ထားတယ်ဒီကောလက်လောက်တော့ငါဝန်တကောင်တတ်တယ်လို့ချင်းသစ်တကောင်ကိုတတ်တယ်လို့ချင်းသစ်နဲ့ဝန်တွေကလာကြိုက်တဲ့ခါမှာချင်းသစ်ရဲ့ဝန်တွေကိုပြန်ရိုက်ပြီးတော့သူတို့ရဲ့ပစတ်ထဲကနေတဲ့တိုးတွေကိုပြန်နှုတ်တယ်တိုးတွေကိုပြန်ကယ်တယ်အဲ့ဒီကောင်လာတော့တနာရတယ်ဟာလေလုယာဘာကြောင့်ငါတော်မှာပင်စင်ခဲ့တယ်သူ့ရဲ့ခေါင်းဆောင်ရှိမှရှင်မယင်ရှိမှသူ့ပင်စင်တဲ့အကြောင်းကိုပြောပြလို့ရတယ်တင့်ဘဝမှာဒီ2020နှစ်အတွက်ဘာတွေပင်စင်နေပြီလဲ
ဟာလေလုယာသင်2020နှစ်တိုက်ပွဲအတွက်သင်ဘာတွေပြင်ဆင်နေပြီလဲဘာတွေပြင်ဆင်နေပြီလဲပြင်ဆင်မှုမရှိရင်ရှော့လို့လို့ရှော့လို့လို့ဒါဝိအကူတွေလို့မိဖို့ကြောင့်တဲမှာပေါ်ရမှာကောလေချီရောက်လာခရီးအောင်မှာဝယ်ရမှာဟာလေလုယာဘယ်နှယောက်ပြင်ဆင်နေပြီလဲဘယ်နှယောက်ပြင်ဆင်နေပြီလဲဟာလေလုယာအနာကတော့ဘယ်နှယောက်ကပြင်ဆင်နေပြီလဲဟာလေလုယာဒီနေ့မှာမပင်စင်သေးဒီနေ့ကလည်းစားပြီးတော့ပင်စင်ရအောင်အနာကအတွက်ဟာလေလုယာဆွတောင်းခြင်းနဲ့ပင်စင်ရအောင်ဆွတောင်းတဲ့သူကဘာလုံးရမလဲဆိုတော့ဘုရားသခင်ဖွင့်ပြတယ်ဆွတောင်းတဲ့သူကဘာဒီချုံရတော့မလဲဘလို့ဖေရှင်းရမလဲဆိုတာကြိုပြီးတော့သိတယ်ဟာလေလုယာဒီကာလမှာဘိတ်သိက်ရှိတဲ့သူတွေကိုပဲဘုရားသခင်ချီးမြှောက်ပဲဘိတ်သိက်ရှိတဲ့ဒါဝိဒ်ကိုဘုရားသခင်ကငြင်းကူကူရှေ့ရောက်မြောက်ကနေနံပါတ်1မှာဖြစ်သွားသလိုပဲတင်ဟာနောက်ကျသွားရင်တော့မှဒီနေ့မှဖခင်ကြောင်းလာတယ်။အိုးကျွန်တော်နောက်ကျနေပြီဒီနေ့မှဖခင်ကြောင်းလာနေတာဆရာဘင်ဂျမင်ဆိုတာဒီလိုမျက်လုံးပြုံးပြုံးနဲ့ဟောရီလေအော်နေတယ်လို့ဆရာဘင်ဂျမင်ကိုလည်းအခုမှတွေ့တယ်။နောက်မချသေးဘူးဟာလေလုယာနောက်မချသေးဘူးနောက်မချသေးဘူးဟာလေလုယာနောက်မချသေးဘူးဆူတောင်းတဲ့သူနဲ့ဆူမတောင်းတဲ့သူကိုယ်ချက်ချက်ကအဲ့ဒါပဲဆူတောင်းနေတဲ့သူရဲ့တတတဲမှာရန်သူကိုတွေ့ငါရဲ့ဖျားကကြီးမာတဲ့အမှုပြုတော်မယ်ဒါဝေးကဆူတောင်းတဲ့သူကငါဖျားကကြီးမာတဲ့အမှုပြုတော်မယ်ဆူမတောင်းတဲ့ရှော့လို့ကြတော့ရန်သူလာရနဲ့နောက်ဆုံးတယ်ရန်သူကတလားမဲလာသေးတယ်ဆယ်လားလောက်နောက်ဆုံးနေပြီသင်မဝါမှာအဲ့လိုဖြစ်ပါစေနဲ့ဟာလေလုယာသင်မဝါမှာအဲ့လိုဖြစ်ပါစေနဲ့ဟာလေလုယာနေ့တိုင်းမှာဆုတောင်းခြင်းနဲ့သွာလာရအောင်နေ့တိုင်းမှာဆုတောင်းခြင်းနဲ့သွာလာရအောင်ဟာလေလုယာကျွန်တော်နောက်တစ်ခုစံစာဖတ်ခြင်းနဲ့ကျွန်တော်အဆုံးသတ်တော့မယ်နောက်ဆုံးတစ်ချက်ပြေးတယ်အဲ့ဒါပြေးအဆုံးသတ်ပြီဟာလေလုယာတမန်တော်ခန်းကြီးကိုအဲ့ဒါစံစာတော့ကျွန်တော်ဖတ်တော့တမန်တော်ခန်းကြီးကိုမှဖတ်ဖို့လိုတယ်အဲ့ဒီကျမ်းစာနော်အရေးကြီးတယ်ဖတ်တော်လို့ပြရမယ်လေပြန်ဖတ်မယ်တမန်တော်ခန်းကြီးကိုခန်းကြီးကိုခန်းကြီးကိုမှရှော့လို့ကဘာလုပ်နေတယ်လဲဆိုရင်အဲ့ဒီတုန်းကရှော့လို့ပေါ်လို့မဟုတ်သေးဘူးရှော့လို့အဲ့ဒီရှော့လို့ကဘာလုပ်လဲဓမ္မသက်မြို့မှာရှိတဲ့မယုံကြည်သူတွေအားလုံးကိုဖျက်ဆီးဖို့ရန်အတွက်တွားဖမ်းဖို့ရန်အတွက်ထောင်ထဲမှာချဖို့ရန်အတွက်တွားနေရင်းနဲ့လမ်းမကြီးမှာအဲ့ဒီဓမ္မတဲမြို့ရောက်ခါနေမှာဘာဖြစ်တော်တယ်လဲဆိုရင်မိကြီးပေါ်မှာကြားတယ်မိကြီးပေါ်မှာကြားပြီးတော့တွားဘာဖြစ်တော်တယ်လဲဆိုရင်ဖျားသခင်ကသူ့ကိုစကားပြောအလင်းတန်းနဲ့အထွန်းနဲ့စကားပြောတယ်အဲ့ဒါရှော်လကဘာလို့ဒီတဲဆိုရင်အခိုင်ငယ်ကိုမှာသုံးရက်ပါလုံးမျက်စိမမီမစားမတော့ပဲနေလေ။ရှော်လောက်ကဘာလုံးနေတယ်ဆူတောင်းနေတယ်ဆူတောင်းနေတယ်။ဖခင်သခင်နဲ့တွေ့တဲ့အခါဆူတောင်းနေတယ်။တကယ်တမ်းကျတော့အဲ့ဒီနေရာမှာရှော်လောက်ကခိုးဖို့တပ်ဖို့ဖြတ်စေးဖို့စာရန်ရဲ့တကူးကြီးကိုတည်ဆောင်ပြီးတော့သူ့သွားနေတာယောဟန်ခန်းကြီး30ခန်းငယ်30မှာတကူးဒီခိုးဖို့တပ်ဖို့ဖြတ်စေးဖို့ရန်အတွက်ရောက်လာတဲ့ယုံကြည်သူရဲ့အသက်ကိုတပ်ဖို့ရန်အတွက်ယုံကြည်သူကိုထောင်ချဖို့ရန်အတွက်ရောက်လာတဲ့ရှော်လို့ရဲ့အသက်တာထဲမှာအဲ့ဒီမြို့ရောက်ခါနီးပါပဲလဲသွားတယ်ဂျေဆိုးတော်ကြောင့်အဲ့ဒီမြို့ထဲမှာဝင်လိုက်တာတခါမှ၃ရက်လုံးလုံးဆူတောင်းနေတော့မဟုတ်ပါဘူးအဲ့ဒီမြို့ထဲမှာရောက်လာတဲ့အခါမှာယူဒအိမ်မှာသူကဆူတောင်းနေတယ်ဆူတောင်းနေတယ်၃ရက်၃ရက်အစာအာဟာရမသုံးဆောင်ပဲဆူတောင်းနေတယ်ဒီနေ့မှာဘုရားကကျွန်တော်ဘာဖွင့်ပြနေတယ်ဆိုရင်ရှော်လို့ဘာကြောင့်ဆူတောင်းနေတယ်လဲဆိုရင်အဲဒီမြို့အတွက်ဆူတောင်းနေတဲ့အချိန်တိုင်းမှာဆူတောင်းနေအာနနိဆိုတဲ့ပုဂ္ဂိုလ်တယောက်ရှိတယ်အာနနိကဆူတောင်းနေတဲ့အခါမှာအဲဒီမြို့အတွက်ဝိညာဉ်တိုက်ပွဲဝင်နေဆူတောင်းနေတဲ့အခါမှာအဲဒီမြို့တစ်ခုလုံးကဖျားရဘုံတော်နဲ့ပြည်နေတယ်ရန်တူရီလာလို့မရရန်တူလာလာနဲ့ပြည်လဲပဲဟာလေလုယာတဲ့အိမ်မှာတဲ့အိမ်မှာဆူတောင်းခြင်းနဲ့တိဆောက်ထားရင်ရန်သူရောက်လာတာနဲ့ပြည့်လဲပြီပဲရန်သူကဟာလေလုယာတင်းမှာလာလို့မရအောင်တင်းမှာလာလို့မရအောင်ဟာလေလုယာကျွန်တော်တို့အသင်းတော် DUMC အသင်းတော်ဟာရန်သူလာလို့မရအောင်ဟာလေလုယာရန်သူလာတဲ့အော်ဟိဘီထွက်တော်တာပဲနာဆိုကဟာလေလုယာတင်း
င်းကိုတိုက်လို့မရတဲ့ရန်တို့တင်းကိုဖျက်ဆီးလို့မရတဲ့နေရာကအသိန်းတော်ဖြစ်တဲ့ big thing ရှိတဲ့အသိန်းတော်ဖြစ်တဲ့ဟာလေလုယာဆူတောင်းချဲ့ရတတ်တာရှိတဲ့အသိန်းတော်ဖြစ်တယ်အစာရှောင်ချမ်းသာတာရှိတဲ့အသိန်းတော်ဖြစ်တယ်ဟာလေလုယာအကြအသိန်းတော်လာဖို့ရန်အတွက်အသိန်းတော်လာဖို့ရန်ပြီးပါနဲ့သင်ရဲ့မိသားစုကအသိန်းတော်လာဖို့ရန်အတွက်မခေါ်ဘဲမနေပါနဲ့ဓမ္မတဲ့မြို့ကိုရောက်လာတဲ့ရှော်လိုကဆူတောင်းနေတဲ့ဖယားကိုအလွန်ဆာငတ်နေတယ်အခန်းငယ်17နောက်ဆုံးမှာဒီလိုရေးထားတယ်တခင်ဘုရားကလည်းတင်းတင်းထရွယ်လမ်းဖြောက်အမိရှိတော်လန်ဒိုတွာလောရှောလိုအမိရှိသောတာရှုမြို့သားကိုယူတိုင်းအိမ်၌ရှာဖွေလောအကြောင်းမူကားထိုးသောသည်ဆိုးတောင်းလျက်နေ၏ဟာလေလုယာလူကိုတပ်ဖို့ရန်အတွက်လူကိုဖျက်ဆီးဖို့ရန်အတွက်ရောက်လာတဲ့သူကဖခင်ရဲ့ဘုန်းတော်ထဲမှာရောက်သွားတဲ့အခါမှာလူတပ်ဖို့ပြောင်းနေတော့သူကိုယ်တိုင်မျက်မှောက်တော်ထဲမှာအယံဆာငါလွန်လို့ဆွတောင်းနေတာဟာလေလုယာအယံဆာငါလွန်လို့ဆွတောင်းနေခမင်းတော်မစားဘူးရီတော်မသားဘူးသူဘာလို့ဒီလဲသူရလူကဆွတောင်းချင်းဖြစ်တယ်အဲဒီဆွတောင်းနေတဲ့ရှော်လူကဘာရီယူပါယုံမင်းနေတဲ့ဆိုရင်အခိုင်းငယ်စနစ်မှာရေးထားတယ်မိမိမျက်စိကိုမင်းပြန်စီချင်းကအာနနိအမိရှိတော်သူဒီဝင်၍မိမိအပေါ်၌လက်တင်ဒီကိုဗျာဒိတ်တော်ဖြစ်မင်းလီပြီးမိတော်မူဘုရားသခင်ကိုတိုင်ပြောတယ်အဲ့ဒီရှော်လိုအဲ့ဒီရှော်လိုလူတပ်ဖို့ရဖြတ်စေဖို့ရထောင်ချက်ဖို့ရောက်လာတယ်ရှော်လိုကအခုယူပါယုံတော်မင်းနေပြီတဲ့အာသနီတော်ပြီးတော့လက်တင်ပြရမယ်ဆိုတော့ယူပါယုံမင်းနေပြီဟာလေလုယာဘာကြောင့်ရှော်လိုကယူပါယုံမင်းနေတယ်လဲဆိုရင်တကယ်တမ်းကျတော့ယူပါယုံမင်းနေတဲ့ခေါင်းဆောင်တွေရှိတဲ့မြို့မှာရှိလို့ယူပါယုံမင်းနေတဲ့အသင်းတော်ယူပါယုံမင်းနဲ့ခေါင်းဆောင်တွေဖွင့်လင်းတဲ့ TS ဆောင်တွေကြောင့်မှကျွန်တော်တက်နေတဲ့ကမ္ဘာအနာကနဲ့ပတ်သက်ပြီးယူပါယုံကျွန်တော်မှမင်းနေ Hallelujah ဘယ်မြို့မှာရှိနေတယ်ဘယ်ကျောင်းမှာရှိနေတယ်ဘယ်ဖခင်ကျောင်းမှာသင်ရှိနေတယ်ယူပါယုံမရှိတဲ့နေရာမှာဆိုသင်ဘာမှမရမှာမဟုတ်ယူပါယုံမရှိတဲ့နေရာမှာသင်ဘာမှမရမှာမဟုတ်မမြော်လင်းနဲ့ရှောလူကယင်တော့ဘာမှမင်တာမဟုတ်ဘူးဓမ္မတဲမြို့မှာရောက်တဲ့ခါပါပဲဆူတောင်းသူရဲ့ကောင်းတွေရှိတယ်ယုံကြည်သူတွေဆူတောင်းခြင်းမှာစိတ်အားကြီးတဲ့သူတွေရှိတဲ့အတွက်အဲဒီအနာကနဲ့ပတ်သက်ပြီးဖျားစကားကိုရှင်းလင်းစွာကြားတယ်ဖျားခိုင်းတဲ့အရာကိုရှင်းလင်းစွာနားထောင်တတ်တယ်ယူပါယုံမင်တတ်တဲ့မြို့ကြီးထဲမှာရောက်သွားတဲ့ခါမှာဆူတောင်းတာမကဘူးအစာရှောင်တာမကဘူးသူကိုယ်တိုင်ယူပါယုံဒီမင်တက်လာတယ်ဟာလေလုယာဒီနေ့မှအသင်းတော်မှာရောက်လာတဲ့ညီကိုမောင်မောင်များသင်တခါမှယူပါယုံမမင်ဖို့တခါမှဖခင်အတိုင်းကိုမချဖို့ဒီနေ့ဟာသင်ရဲ့ဖခင်တန်ကျတဲ့နေ့ဖြစ်တယ်ဟာလေလုယာဒီအသင်းတော်ဖခင်ပေးတဲ့ယူပါယုံရှိတယ်နေ့အတိုင်းမှာကျွန်တော်ရဲ့ခေါင်းဆောင်တွေဟာဖခင်အတိုင်းကိုချပြီးတော့သွားလာတယ်ဟာလေလုယာဖယားတန်ကြတဲ့ခေါင်းဆောင်ရှိတဲ့နေရာမှာသင်ရှိနေတဲ့၍သင်ဖယားတာမကြားစရာအကြောင်းမရှိဘူး။ Hallelujah. Hallelujah. Oh Hallelujah. Sharama kase. Oh ကျွန်တော်တို့နောက်ဆုံးတစ်ချက်ကျွန်တော်ပြေတော့မယ်။ကျွန်တော်ပြေတော့မယ်။ Hallelujah. နောက်ဆုံးနေတဲ့ဆိုတောင်းနေတဲ့သူတွေအပေါ်မှာပဲဖယားသခင်ကဘိတ်သိမ့်ချင်းကိုဆီတော့ပြေတယ်။ဆူတောင်းနေတဲ့သူတွေပေါ်မှာဘုရားသခင်သူ့ရဲ့ဘိတ်သိမ့်ခြင်းကိုအမြဲတမ်းဆီလောပြေးတယ်။ဒါကြောင့်ယေရှုကတမန်တော်ခန်းကြီး1မှာတမန်တော်ခန်းကြီး1အခန်းငယ်4နဲ့5မှာဒီလိုမှာထားတယ်။ထိုတမန်တော်တို့ကိုစွဝေးစီတော်မူပြီလေ။ယေရုရှလင်မြို့မှာမထွက်မသွားပဲခမေးတော်အိကတိတော်ကိုငိုက်နေမြကြောင်းမှားတော်မူ၍ကိုကတိတော်ကိုငါဟောပြောတဲ့ပြီသင်တို့ဒီကြားသိရကြပြီကတိတော်ချုပ်မူကယောဟန်ဒီရှိ၌ပြည့်ဒီဇိုင်ကိုပြီသင်တို့ဒီမကြမြင်ပြီတန်ရှင်သောဝိညာဉ်တော်၌ပြည့်ဒီဇိုင်ကိုရကြလိမ့်မယ်မိတော်မူ၏ယေရှုကဘာလို့ခါလဲကတိတော်ကိုမြှောက်လိမ့်မှာအဲ့ဒီကတိတော်တန်ရှင်သောဝိညာဉ်တော်ငါပြီးမယ်ငါပြီးမယ်ယေရှုကပြောနေတော့မယ်ရှိတယ်တပည့်တော်တွေကပြတ်မိတယ်ထူတမန်တော်တို့ကလည်းစွဝီသခင်ဖျားယခုအခါကိုတော်သည်ဣတရီလအမျိုးသားတို့အားနိုင်ငံကိုပြန်ပြီးတော်မူမီလောကြည်ယေရှုဆုတောင်းခိုင်းတာယေရှုပေးချင်တဲ့အရာနဲ့တပည့်တော်တွေတောင်းနေတဲ့အရာကကွာတယ်တခါတလေကျွန်တော်တို့ရဲ့ဆုတောင်းနေတဲ့ဆုတောင်းချက်ကအလူတော်နဲ့မကိုက်ညီတဲ့ဆုတောင်းချက်ဖြစ်တဲ့အတွက်ဣတရီလာတိုင်းပြည်ကိုပြီးပါလို့24နှစ်
လူထောက်မျက်ရည်ကြပြီးဆူတောင်းတော်မှာဘုရားသခင်ပြီးမှာမဟုတ်ဘုရားသခင်ပြီးချင်တာကတိုင်းပြည်ကိုပြီးချင်တာမဟုတ်ဘူးဘုရားသခင်ပြီးချင်တာကသင်နဲ့ကျွန်တော်ကိုတိုင်းပြည်တည်းရေရုရှလင်မြို့မှာဆ ாய் ယူဒဘေရှမာရေဘေမေကြီးစွန်းတိုင်အောင်ဖြစ်တဲ့ဖွင့်နိုင်တဲ့နိုင်ငံအသေးသေးကိုဖွင့်နိုင်တဲ့ကောင်းကင်နဲ့မိကြီးတော့ကိုကျွန်တော်တို့ကိုပေးချင်တယ်။ဟာလေလုယ။ဒါကြောင့်တမန်တော်တွေကိုပြောတယ်။မင်းတို့ကငါယေရုရှလင်မြို့တစ်မြို့ကိုပဲပေးချင်တာမဟုတ်ဘူး။နိုင်ငံအသေးသေးကောင်းကင်နဲ့မိကြီးတော့နိုင်ငံအသေးသေးကိုတနိုင်ငံပေးတဲ့ငါယေရုရှလင်မြို့မှာဆိုရှူဒါပြုံပြဖို့ပဲ။ရှင်မာရေပြုံပြဖို့ပဲ။မိကြီးစွန့်တောင်းနိုင်ငံအသေးသေးကိုဖွင့်မယ်။တော့ကိုငါပြောအဲ့ဒီတော့ကစွန့်တောင်းမှရတယ်။ဟာလေလုယ။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကဆွတ်တောင်းမှရတယ်။ဘုရားသခင်ကအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကောင်းကင်နဲ့မိကြီးကိုဖွင့်လို့ရတယ်။နိုင်ငံတွေကိုဖွင့်လို့ရတယ်။အခွင့်အာဏာတော့ကျွန်တော်တို့ကိုပေးချင်တာ။တမန်တော်တွေကမသိဘူး။ကိုတော်နိုင်ငံကိုပဲပေးပါ။နိုင်ငံကိုပဲပေးပါ။ယေရှုကနိုင်ငံကိုမတောင်းနဲ့။ဟာလေလုယာ။ဘာလို့ရမလဲ။တန်ရှင်တော်ဝိညာဉ်တော်ကိုဆောင်ပါ။တန်ရှင်တော်ဝိညာဉ်တော်ကိုဆောင်ပါ။ဒီနေ့ကျွန်တော်ရဲ့လက်ထဲမှာဘုရားသခင်ကတော့ကိုပေးချင်တယ်။သင်ကတတိလေးနိုင်ငံတစ်ခုလေးကိုပဲမျှော်လင့်နေတယ်။နိုင်ငံတစ်ခုလေးကိုပဲမျှော်လင့်နေတယ်။အဲ့ဒီနှောက်ကပတ်တော်ဖွင့်ပြချက်ကိုကျွန်တော်ရတဲ့အခါမှာကျွန်တော်ကစပြီးတော့ကျွန်တော်တို့ရဲ့ဝိညာဉ်မိခင်ဖခင်ထားနေတဲ့ယူပါယုံတွေကိုကျွန်တော်စပေးချင်တာလားနဲ့ကျွန်တော်မလေးရှားမှာနေတယ်ကျွန်တော်ရဲ့ဝိငင်မိခင်ဖခင်တွေကယူပါယုံရှိအဲ့ဒီယူပါယုံကနိုင်ငံအသေးသေးမှာကျွန်တော်တို့အသင်းတော်တွေဆာပြောရမယ်နိုင်ငံအသေးသေးမှာ home stay တွေဆာရမယ်နိုင်ငံအသေးသေးမှာအသင်းတော်အသင်းသားတွေရှိရမယ်အဲ့ဒီအရာကလွင်ခဲတဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်တို့ကြွေးကြော်ခဲတဲ့အရာဖြစ်တယ်ကြွေးကြော်ခဲတဲ့အရာဖြစ်တယ်အဲ့ဒီဖွင့်ပြချက်ကိုကျွန်တော်ဒီကာလမှာဘုရားသခင်ကျွန်တော်ကိုဖွင့်ပြနေတဲ့အခါမှာကျွန်တော်ရဲ့တတထဲမှာမလေးရှားမှာနေမဲ့စင်ကာပူမှာအစာပြုတ်လိုက်ပြီ။ဟာလေလုယာ။မလေးရှားမှာနေမဲ့တရုတ်ပြည်မှာအစာပြုတ်လိုက်ပြီ။ဟာလေလုယာ။မလေးရှားမှာနေမဲ့ထိုင်းမှာအစာပြုတ်လိုက်ပြီ။ဟာလေလုယာ။မလေးရှားမှာနေမဲ့ US မှာအစာပြုတ်လိုက်ပြီ။ဟာလေလုယာ။မလေးရှားမှာနေမဲ့မြန်မာပြည်မှာအစာပြုတ်လိုက်ပြီ။ဟာလေလုယာ။ဘာကြောင့်လဲဆိုရင်ဖခင်ကအဲ့ဒီတကူတော်ကိုခံပြီးနိုင်ငံအသေးသေးကိုဖွင့်နိုင်တဲ့တော့ငါတို့ပေးမယ်လို့ဖခင်ကကျွန်တော်တို့ယုံကြည်သူတွေကိုကတိပေးထားတဲ့အတွက်အဲ့ဒီကတိတော်နဲ့အငေးအဲ့ဒီကတိတော်နဲ့ငေးဟာလေလုယာမလေးရှားနိုင်ငံပဲမျှော်လင့်ပါလေတရားနိုင်ငံတကာအတွက်ဘုရားကသင်ကိုဖိတ်သိမ့်ပေးတယ်ဟာလေလုယာနိုင်ငံတကာအတွက်ဘုရားကဖိတ်သိမ့်ပေးတယ်ဟာလေလုယာဘယ်နည်းရောက်နိုင်ငံတကာကိုလွှမ်းမိုးခြင်းလဲဟာလေလုယာဟာလေလုယာဒီကာလမှာတန်ရှင်တော်ဝိငင်တော်နဲ့ကျွန်တော်ပြောဖို့ရန်အတွက်လိုတယ်မာသဲခံကြီးရှိတယ်မှာတရက်မှာကျွန်တော်ဖတ်တော့မာသဲခံကြီးရှိအခိုင်းငယ်23ကနေ26ကြာမှာယေရှုကလှီထဲမှာအိတ်နေတယ်အိတ်နေတဲ့ယေရှုကိုမုန်တိုင်းနဲ့လေပြင်းမုန်တိုင်းရောက်လာတဲ့အခါမှာယေရှုကမနှိုးသွားအောင်လှီထဲမှာအိတ်ပြောင်းနေတယ်တပည့်တော်တွေကယေရှုကိုသွားနှိုးနေတယ်အဲ့ဒီမှာယေရှုထားပြီးတော့လေပြင်းနဲ့မုန်တိုင်းကိုငိမ်ဖို့ရန်အတွက်အမိန်ပေးလိုက်တဲ့အခါမှာချက်ချင်းငိမ်သွားတယ်။ကျွန်တော်တခါတလေဗိတ်သိက်ရှိတဲ့သူတွေကိုကျွန်တော်တို့အထဲမှာဗိတ်သိက်တော့ရသွားပြီ။အစာတော့အရန်ရှောင်သွားပြီ။စိုးတော့အရန်တောင်းသွားပြီ။အရန်တော့စိတ်ကနေတယ်ဒါပေမဲ့အဲ့ဒီဗိတ်သိက်ချင်းကိုမတုံးဘူးအထဲမှာတူထားတာ။အထဲမှာတူထားတာ။အထဲမှာအဲ့ဒီ big day ချုံကိုအိတ်ပြောက်ခိုင်းတာအိတ်ပြောက်ခိုင်းတာဒီနေရာမှာစိတ်ကပ်ပါဆိုအတကုံစိတ်ကပ်တယ်တန်ရှင်တော်ဝိညာဉ်တော်တို့ထိပါဆိုအတကုံတို့ထိတယ်အကုံပြလဲနေတယ်အဲ့ဒီ big day ချင်းကို home share မှာလည်းမတော်ဘူးအဲ့ဒီ big day ချင်းကိုအိဝန်ကလေးဟောဖို့ရတော့လည်းမတော်ဘူးတမန်တော်တွေကတမန်တော်အခန်းကြီးနှစ်မှာယေရှုစောင့်ခိုင်းတဲ့ big day ချင်းတန်ရှင်တော်ဝိညာဉ်တော်ကိုရတဲ့နေ့မှာပဲချက်ချင်းဤဝင်ကလေးကိုဝင်ရတယ်ဟာလေလုယာတကောနမေလက္ခဏာနဲ့ဝင်ရတယ်အဲ့ဒီ big thing ချင်းကိုမိတ်ခိုင်းလို့တို့တော့အဲထဲမှာဟာလေလုယာကျွန်တော်တို့ရဲ့အသင်းတော်တွေကအဲ့ဒီ big thing နဲ့နှုတ်ကပတ်တော်ကိုဝင်ရအဲ့ဒီ big thing နိုင်ငံတကာမှာတော်ပြီးတော့ဆရာဂျော့ရှောဆရာမဆာဆရာဇော်ရောနိုင်ငံတကာမှာတော်ပြီးဘာလို့လဲဤဝင်ကလေးတွေဝင်ရတယ်နေရာတိုင်းမှာမယုံကြည်သူတွေကယုံကြည်သူဖြစ်လာစေတယ်သိချင်းတော့အဲ့ဒီယေရှုမှာထားတဲ့တန်ရှင်တော်ဝိညာဉ်တော်ကိုရလာတဲ့ပေတရုကလည်း
တမန်တော်120ကအယောက်120ကတမန်တော်နှစ်မှာလူအယောက်120က16နိုင်ငံမှာရှိနေတဲ့လူတွေကိုဣဝင်ကြီးနဲ့တပြက်နဲ့ဝင်ဟားတယ်ဟာလေလုယာသေးတဲ့တားထဲမှာဒီနိုင်ငံမှာပဲငါဣဝင်ကလေးဝင်ရမယ်ဟိုနိုင်ငံမှာပဲဣဝင်ကလေးဝင်ရမယ်နေရတနေရမှာပဲသင်ရဲ့ဘိတ်သိမ့်ချင်းကိုမတူထားပါနဲ့သင်ရဲ့ဘိတ်သိမ့်ချင်းကိုမတင်ထားပါနဲ့ပေတရုကသူပညာမရှိမဲ့သူနှုတ်ကပတ်တော်ဝင်ဟားလိုက်တဲ့အခါမှာ16နိုင်ငံကယူဒလူမျိုးတွေကယေရှုကတည်းကရှင်ပေးကြုံကြလိုက်ခံသွားတယ်။ဘယ်အချိန်မှလဲတန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ကိုရတဲ့အခါမှာ16နိုင်ငံကိုတခါတည်းဝင်ဟားတယ်။ဟာလေလုယာဒီနေ့မှာသင်နဲ့ကျွန်တော်ဟာသင်နဲ့ကျွန်တော်ဟာနိုင်ငံတကာကိုတပြက်နဲ့ဝင်ခါလို့ရတယ်16နိုင်ငံကအရန်သေးတယ်ဟာလေလုယာ16နိုင်ငံကအရန်သေးတယ်16နိုင်ငံကအရန်သေးတယ်ဒါဆိုရင်ဘာလို့အနေတည်းလူတွေကိုလွှမ်းမိုးနိုင်ဖို့ရတာဝိညာဉ်တော်နဲ့ဖြည့်ဖို့လို့တယ်ဝိညာဉ်တော်နဲ့ပြီးဝဖို့ရတော့ဘာလို့အပ်တယ်လဲအသက်တာထဲမှာဆွတောင်းခြင်းရှိဖို့လို့တယ်တစ္ဆာရှိစွာဆွတောင်းတဲ့ဒန်ယေလတစ္ဆာရှိစွာဆွတောင်းတဲ့ဒန်ယေလကနေဘုခနေဇာမင်းကြီးဆုံးသွားတဲ့အခါမှာနေဘုခနေဇာမင်းကြီးရဲ့သားတယောက်ကရှင်ဘုရင်ချီးမြှောက်ခြင်းခံလိုက်ရတယ်။အဲဒီခေတ်မှာနေဘုခနေဇာမင်းကြီးကိုနေဘုခနေဇာမင်းကြီးကိုစားမှာချီးမြှောက်ခြင်းခံရပြီမဲ့အလွန်ဆူတောင်းနေတဲ့ဒန်ယေလကိုဂရုမစိုက်ခဲ့ဘူး။ဒန်ယေလဆိုတဲ့နာမည်မှာပါတော့ဒန်ယေလခံခြင်းငါးမှာရေးထားတယ်။ဒန်ယေလဆိုတဲ့နာမည်မှာပါတော့သူတို့တွေဟာတံဖျားတွေရောကြောက်ဖျားတွေရောရှစ်သမြဖျားအလုံးကိုသူတို့ကိုးကွယ်ကြတယ်။တရကျရောဖျားသိခင်ကလက်တော်ရောက်လာပြီးတော့စာရေးလိုက်တယ်။အဲ့ဒီဖျားရဲ့လက်တော်ကိုတွေ့တဲ့အခါမှာခါတဲ့ဆရာတွေရောကြိုက်တဲ့ဆရာတွေကိုခေါ်ဘာသာပြန်နိုင်တော့အဲ့ဒီချိန်မှာသူတရရတာကတန်ရှင်သောဝိညာဉ်တော်နဲ့ပြီးဝတဲ့ဒန်ယေလာဟာလေလုယာသင်ကိုဒီကာလမှာလူတွေကသင်ကိုဘေးမှာကြောင်မှာချထားခြင်းချထားနိုင်တယ်ဒါပေမဲ့သင်ရဲ့ဆွတောင်းခြင်းကအာမရောတော့ဘူးဆက်လက်ပြီးတော့ဆွတောင်းနေမယ်ဆိုရင်ဘသူကမှသင်ကိုကြောင်ထဲမှာထိုးလို့မရဘူးသင်ကိုပြန်လဲပြီးတော့ပြန်ဖို့မယ်ပြန်လဲပြီးတော့ပြန်ဖို့မယ်ဟာလေလုယာပြန်လဲပြီးတော့ပြန်ဖို့မယ်ဒန်ယေလကပျောက်သွားပြီဒန်ယေလဆိုတော့မရှိသေးလားရှင်းလားတော့မသိရဘူးဒါပေမဲ့ဆွတောင်းနေတဲ့ဆွတောင်းသူရဲ့ကောင်းကိုပြာဒကင်အပြန်ပေါ်တယ်ဒီ2020နေ့ဒီလာဟာသင်ဖျားသခင်ကသင်ကိုပြန်ပေါ်ရဲလာဖြစ်တယ်ဟာလေလုယာသင်ရဲ့ဘဝဘာတွေမြုပ်သွားပြီလဲသင်ရဲ့ဘဝဘာတွေအတားမထွက်တော့တာလဲသင်ဘာတွေဆုံးရှုံးသွားပြီလဲဆုံးရှုံးသွားတဲ့ຢာတွေအားလုံးကတန်ရှင်သောဝိငင်တော်ထဲမှာအကုန်ရှိတယ်ဟာလေလုယာဝိငင်တော်နဲ့သွားလိုက်ဆုံးရှုံးသမျှအားလုံးပြန်လာမယ်ဆုံးရှုံးသမျှအားလုံးပြန်လာမယ်ဟာလေလုယာHallelujah sharama kase tinwa ma number 1 ni ne chan pyo thalo sutown de atatta shi me soe be tu be wa ka ma lu lu ma ya de kaung chi mingala ti ya twa te tan phaya thikin tha pi de number 2 ne tin sutown me soe chong twei ya de pyadana ri the ma khong maw pi la shao lo ya de andiye ri ja the ma khong maw pi shao lo ya de အန်ဒီရဲ့ကြရမှာတင်ကောင်းမောပြီးရှောက်လို့ရတယ်ဒီကာလမှာဘသူဟာ anointed man လဲဆိုတာဘုရားသခင်ပေါ်ပြမယ် hallelujah ဘသူဟာဖျားလို့လဲဘသူဟာဖျားလို့လဲဆိုတာဒီကာလမှာဘုရားသခင်ပေါ်ပြဒီ2020နှစ်မှာဘုရားသခင်ပေါ်ပြမယ် hallelujah အဲ့ဒီထဲမှာတင်ကိုယ်တိုင်ပါပါစေတင်ကိုယ်တိုင်ပါပါစေဘုရားသခင်ချီးမြှောက်တဲ့ထဲမှာတင်ကိုယ်တိုင်ပါပါစေ hallelujah ဘယ်နှယောက်ပါခြင်းလဲဘယ်နှယောက်ပါခြင်းလဲHallelujah တန်ရှင်တော်ဝိညာဉ်ပြီးဝဖို့လို့တယ်တန်ရှင်တော်ဝိညာဉ်ပြီးဝဖို့လို့တယ်နောက်ဆုံးကပါလဲဆိုရင်ဆွတောင်းနေတဲ့သူရအတ္တတဲမှာဖယားစကအမေတော်ဘိတ်သိချင်းကိုဆိုတဲ့အဲ့ဒီဘိတ်သိချင်းကဟောတန်ရှင်တော်ဝိညာဉ်နဲ့ပြီးဝတဲ့ကမှာအဲ့ဒီဘိတ်သိချင်းကတနိုင်ငံပဲမဟုတ်ဘူးနိုင်ငံအသေးသေးကိုလွှမ်းမိုးနိုင်တဲ့ဘိတ်သိချင်း Hallelujah မလေးရှားမှာပဲမဟုတ်ဘူးနိုင်ငံအသေးသေးကိုလွှမ်းမိုးနိုင်တဲ့ဘိတ်သိချင်းတည့်ပေါင်းဖယားကပြီးမယ် Hallelujah ဘယ်နှယောက်ကဆန်ကလဲဘယ်နှယောက်ကဆန်ကလဲဆန်ကလဲအားလုံးမတရရအောင်